ဒီနေ့မှာဖះရဲ့နှုတ်ကပတ်တော်ထဲကနေဒါဝိတ်မင်းကြီးရဲ့အသက်တာအကြောင်းကနေဂျမနှုတ်ကပတ်တော်ဝေငှသွားခြင်းတန်းဖြစ်တယ်။ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9အငယ်10ကနေနှတ်မှာဒါဝိတ်မင်းကြီးကဖះသခင်သူ့ကိုကောင်းကြီးပေးပြီးဖះရဲ့အောင်ပွဲတွေသူ့အများစွာခံပြီးတဲ့အချိန်နိုင်ငံမှာဖွံ့ဖြိုးတိုးတက်နေတဲ့အချိန်လူတိုင်းကကိုယ်ပိုင်အိမ်နဲ့လေယာလုပ်ငန်းတွေနဲ့ စီဗင်တ ਾਇ ရဲ့မြိ FR ု့ရွာကြီးမှာနေထိုင်နိုင်တဲ့အချိန်မှာသူ့ရဲ့အထည်တွေမှာဖြစ်ပေါ်တဲ့နှလုံးသားတစ်ခုစာနာတစ်ခုအကြောင်းကိုမြင်တွေ့ရတာဖြစ်တယ်။အဲ့တော့ကျမတို့ဒီအကြောင်းအရာလေးကိုအတူတူကြကြည့်ရအောင်။ဓမ္မရဆွေဒုတိယဆောင်အခန်းကြီး9အငယ်3ကနေ နဲ့သာရဖရာဒီအရရတုန်၌ရှိသောယန်သူအပေါင်းတို့လက်မှကေလွတ်တော်မူသောဂျေစုကိုရှင်ဘယင်ဒီခံရ၍နန်းတော်၌မြေဝွတ်စွာနေရသောအခါပရိုဖက်နာသန်ကိုခေါ်၍ကြိရှုလောငါသည်အရစ်တတအိမ်နှင့်နေဤဖရာခင်ဤတတရောမူကကလကာဖြစ်တာကိုယ်ကာလျက်နေရသည်ဟုဆိုတော်အဲ့တော့သူရဲ့အသေးသေးမှာ ဖုရားသခင်ရဲ့ပရိဉ္စစ်တ္တာကိုကလကာလေးနဲ့ပဲတဲတော်တစ်ခုမှာပဲထိတ်ထားတဲ့အရာကိုမြင်တဲ့အခါမှာဖုရားသခင်တို့ငါအိမ်တော်စောက်ပေးချင်လိုက်တာဖုရားသခင်အတွက်ငါဗိမ္မာန်တော်ကြီးစောက်ပေးချင်လိုက်တာဆိုတဲ့ဆန္ဒဖြစ်ပေါ်တယ်။တကယ်တော့လူသားတစ်ယောက်အနေနဲ့ပြောရမယ်ဆိုရင်အချိန်လေးကြီးကောင်းတဲ့အခါမှာလူတွေကဖရားကိုမေ့တက်ကြတာဖြစ်တယ်။ လူချိုးတွေကအစမပြေခင်မှာဆိုရင်တော့ဖရာเจ้าမှရှည်ဆုံးမှထွက်ပြီးတော့ဆူတောင်းတကြတယ်။ငိုကြွေးပြီးတော့သူတို့ရဲ့အတ္တတာမှဖရာသခင်နဲ့ထီတွေးမှုတွေခံစားပြီးသူတို့ရဲ့ခက်ခဲခြင်းတွေမှာဖြတ်တန်းကြားလေးရှိပေမဲ့ခက်ခဲမှုတွေအောင်မြင်ပြီးတော့ဘဝမှာကောင်းကြီးခံစားရတဲ့အချိန်ဘဝမှာဖရာရဲ့မျက်နှာသာပေးခြင်းတွေခံစားရတဲ့အချိန်မှာတော့ဖရာသခင်အတွက်စဉ်းစားတယ်ဆိုတာတကယ်ရှားပါတယ် ဒီမှာជីရှုနေကြညီကောင်မတို့တွေရောဘလိုမျိုးအဖွဲတွေမှပါလဲ။ဖယားသခင်တို့အစင်ပြေသွားတဲ့အခါမှာအခုတော်တော်များများသောသူတွေជីရှုနေတဲ့သူတွေအอสတြေးလျနိုင်ငံကလူတွေများလိမ့်မယ်လို့ထင်တယ်။ဒါမှမဟုတ်လေနိုင်ငံတကာကလူတွေကျွန်တော်တို့အရင်အစင်မပြေခင်တုန်းကနော် ဒုက္ခသည်ဘဝကတေ ima, ro, ane, a, iro, sana, re, ာ့ဖခင်ကိုခြစ်ပြီးဖခင်เจ้าကိုမမတက်ပြီးကြូចូចဆဆနဲ့ပြိုင်နှုတ်ကိုဘက်တရီခန်းယူရစ်ဆူတောင်းမှုတွေရှိခဲ့ပေမဲ့တကယ်အဆင်ပြေတက်တောင့်တတာဖြစ်တဲ့ဘဝတစ်ခုတည်းကိုရောက်သွားတဲ့အခါမှာကျွန်တော်တို့ဖခင်နေပသက်ပြီးတော့ဆန္နာတွေရှိသေးရလားဒါဝိတ်ကဖခင်ရဲ့အိမ်တော်ကိုတီဆောက်ပေးဖို့ရတဲ့အတွက်ဆန္နာရှိတယ်ဖခင်ရဲ့ဗိမန်တော်ကိုတီဆောက်ပေးချင်တဲ့ဆန္နာရှိတယ်။ဖခင်ရဲ့ဗိမန်တော်ဆိုတာဘာလဲဖခင်ရဲ့လူနဲ့ သူ့ရဲ့စုံနိုင်တဲ့အရက်သူကိုယ်တိုင်းလေဖျားနဲ့တွိတ်စုံနိုင်တဲ့အရက်အဲ့ဒီပြန်သူရဲ့နောင်လာနောင်သားတွေသူရဲ့မိတ်ဆွေတွေသူရဲ့တိုင်းပြည်ကပြည်သူပြည်သားတွေအ तीती ဖျားနဲ့တွိတ်စုံနိုင်တဲ့အရက်ကိုသူတီးဆောက်ဖို့ရန်အတွက်ပြင်းပြတဲ့ဆန္ဒသူရဲ့အထဲထဲမှာရှိရဖြစ်တယ်အဲ့ဒီကျမတို့ရောဖျားခင်နဲ့ပတ်သက်ပြီးပြင်းပြတဲ့ဆန္ဒရှိလားဖျားနဲ့တွိတ်စုံဖို့ရန်အတွက်ပြင်းပြတဲ့ဆန္ဒတွေရှိရဲ့လား ဒါဝိတ်ကဖခင်ရဲ့အိမ်တော်ကိုတီဆောက်ဖို့ရန်အတွက်သူအစဉ်ပြေနေတဲ့အချိန်သူ့ရဲ့တိုင်းပြည်မှာဘုရားသခင်ကကောင်းချီးပေးတဲ့အချိန်လူတွေကိုယ်ပိုင်အိမ်တွေနေနေတဲ့အရာသူမြင်ရတဲ့အချိန်မှာငါကိုယ်တိုင်လေးကောင်းတဲ့ဗိမာန်တော်ငါကိုယ်တိုင်လေးကောင်းတဲ့နန်းတော်ကြီးမှာနေရတယ်ငါ့ရဲ့လူတွေလေးကောင်းတဲ့အိမ်တွေမှာနေရတယ်ဒါပေမဲ့ဘုရားသခင်ရဲ့ ပရိညတတတော်ကတော့ပရိညတတတော်ဆိုတာကတော့ဖရာရဲ့ဘုံတော်ကျင်းဝတ်တဲ့အရာဖြစ်တယ်။အလုံးလေးတိမာပါပရိညတတတော်ဆိုတာကဖရာကင်းမျက်မောက်တော်ဖရာကင်းဘုံတော်ကျင်းဝတ်တဲ့အတန့်ရှင်ဆုံးဌာနတော်မှာမောရှိခိကထားတဲ့ဖရာရဲ့ဘုံတော်အဲ့ပေါ်မှာဆင်းကျပြီးရစ်ပရောဟိနဲ့ဖရာတွေ့တဲ့တတတော်ဖြစ်တယ်။အဲ့မဲအဲ့ဒီတတတော်ကကလဂာလေးနဲ့ပဲနေရတယ်ခံနာမှုဘာမှလည်းမရှိဘူး။ငါဖရာရဲ့ပရိညတတတော်ထားတဲ့ဖရာရဲ့ဘုံတော် နောယူရိဘိတ်မန်တော်ကြီးငါစောက်ပေးကျင်တယ်ဘုရားနဲ့ပတ်သက်ပြီးတော့သူ့ရဲ့အထဲထဲမှာပြင်းပြတဲ့စံနာရှိတယ်ဆိုါကိုကျမတို့မြင်တွေ့ရတာဖြစ်တယ်။အဲ့တော့ကျမတို့ဘဝအသက်တာထဲမှာဘုရားရဲ့အိမ်တော်ကိုတိဆောက်ခြင်းဆိုတာအရေးကြီးပါတယ်။အဲ့မဲ့ဘုရားကဒါဝိတ်ကိုအဲ့လိုမျိုးတိဆောက်ဖို့ရန်အတွက်မတောင်းပါ အလိုမျိုးသူဆန်နာဖြစ်တဲ့အရာပရောဖက်နာသန်သူပြောပြရတယ်။အဲ့ဒီခါမှာဖျာတခင်ရေစကားကပရောဖက်နာသန်ညီတဆန်သူ့စီကိုရောက်လာတယ်။ဒါဝိမင်းငါငါအဲ့အတွက်အိမ်ကိုတီဆောက်ပေးပါလို့ငါမတောင်းစိုးပါဘူး။ဟုတ်ပါတယ်။ဖျာတခင်ဒါဝိကိုအိမ်ဆောက်ပေးဖို့ရန်တော့မတောင်းစိုးပါ။ဒါပေမဲ့ဒါဝိကဖျာအတွက်ဆောက်ပေးခြင်းတာဖြစ်တယ်။ဖျာတခင်ကဒီအရာ ਨੇ ပတ်သက်ပြီးအရန်တက်ချဖြစ်တယ်။ဖျာတခင်နှလုံးသားထဲမှာဒါ ਨੇ ပတ်သက်ပြီးတော့အရန်ကြည်နက်တယ်ဖျာက။ ရဇမုသာဝိကိုပြောတယ်မင်းငါမတောင်းပေမဲ့လေငါအတွက်လုပ်ပေးကျင်တဲ့ဆန္ဒရှိတာဖြစ်တဲ့အတွက်ငါမင်းနဲ့မင်းရဲ့သားမီးတွေကိုကောင်းချီးပေးမယ်မင်းရဲ့ยาဇပလင်ကိုထောင်ရတီးစီမယ်လို့ဘုရားခင်ငါပြောင်းလဲပြီးကတိပေးရတဲ့အထိဘုရားနှစ်သက်တဲ့အရာဖြစ်လာမိဆွေကြည့်လားကျမတို့ရဲ့သက်တာမှာဘုရားခင်အတွက်အိမ်တော်ကိုတီးဆောက်ပေးကျင်တဲ့ဘုရားရဲ့လူနဲ့တွေ့တဲ့အရက်ကိုမိဆွေရအမြတ်တံဘိုးထားတဲ့တီးဆောက်ခြင်းနဲ့ဆိုရဆန္ဒရှိတဲ့ ดูผิดแต่ซို့เย็นพญาကင်မိတ်ဆိုအရက်နှစ်သက်မှာဖြစ်တယ်ဖုရားကတော့မတောင်းဆိုပါဘူးဒါဝိတ်ကိုဒါဖုရားမတောင်းဆိုပေမဲ့ဘာကြောင့်နှစ်သက်လဲဆိုတော့ဖုရားကင်ကတောင်းဆိုမှလုပ်ပေးတဲ့အရာကိုနှစ်သက်တဲ့ဖုရားမဟုတ်ကျမတို့မတောင်းဆိုပေမဲ့ကျမတို့ကိုဖုရားကင်မတောင်းဆိုပေမဲ့လေကျမတို့ရဲ့အနေလုံးသားကနေလုပ်ပေးခြင်းရဲ့အရာကိုမြင်တဲ့ဖုရားကင်ဖြစ်တယ် အဲ့တော့ညီမတို့ကဘဝတတားတဲ့မှာဖယားတခင်တောင်းဆိုတဲ့အရာလေးတွေတော့ပဲစံစားတဲ့မှာပြည့်ညက်ချက်တွေရှိတယ်ဒီအရာလေးတွေကိုလိုက်လို့ုံလောက်နေပဲဘဝကိုကျေနပ်မနေပါနဲ့ဖယားအတွက်တကယ်နှလုံးသားရှိပြီးတော့တောင်းဆိုတာတွေတက်ပို၍လှုပ်ပေးခြင်းနဲ့ဆန္ဒရှိဖို့ရန်အတွက်လိုအပ်တယ် Hallelujah ဖခင်မျက်မှောက်တော်ကိုပြင်ဆင်ခြင်းနဲ့ဆန္ဒရှိဖို့ရန်တွက်လို့အပ်တယ်ဖခင်မျက်မှောက်တော်ကိုကြိုးစိုးခြင်းနဲ့ဆန္ဒရှိဖို့လိုအပ်တယ်ဖခင်မျက်မှောက်တော်မှာကိုသာဝီယုံတာမကဘူးလူတွေများစွာကိုလည်းဖခင်မျက်မှောက်တော်လေးကိုခေါ်လာခြင်းနဲ့ပြင်ဆင်ပေးခြင်းနဲ့ဆန္ဒရှိဖို့ရန်တွက်လို့အပ်တာဖြစ်တယ်ဒါဝိဒ်ကတကယ်တမ်းတော့ ပေမံတော်ကိုတီဆောက်ဖို့ရန်အတွက်ဖရားလည်းမပြောပါဘူးယေဘုဟัยတည်းစုံတယောက်ကလည်းပြောလို့မဟုတ်ပါဘူးပရောဖက်တည်းစုံတယောက်ကလည်းပြောလို့မဟုတ်ပါဒါဟာသူရဲ့နှလုံးသားကလာတဲ့ဆန္ဒဖြစ်ပါတယ်ဒီနင်ကျမတို့လည်းအဲ့ဒီလိုမျိုးဖရားအတွက်လှုပ်ပေးခြင်းနဲ့ဆန္ဒမျိုးကိုပိုင်ဆန္ဒမျိုးရှိရအာမင် ဘသူတွေမှာပဲအဲ့လိုမျိုးဆန္ဒရှိလေလူချို့တွေကလေတစုံတစ်ယောက်ကခိုင်းလို့တာဝင်အရာလုပ်ကြဟိုဆရာကခိုင်းလို့ဒီဆရာကခိုင်းလို့နော်ခိုင်းလို့လုပ်ကြဒါလဲအရေးကြီးပါတယ်ပထမဦးဆုံးကတော့သင်ဟာသူများခိုင်းတဲ့အရာဖရရဲ့အမှုတော်ထဲမှာသင်ခေါင်းဆောင်လေးစေခိုင်းတဲ့အရာတွေကိုတာဝင်တိတတ်စွာနဲ့တာဝင်ကြည့်အောင်လုပ်တတ်တဲ့ဒူ ဖြစ်ဖို့ယံအတွက်လိုအပ်ပါတယ်ဒါပေမဲ့အဲ့ဒီအစ်စ်လောက်မှာပဲကျမတို့ရက်နေတာမဟုတ်ပဲနေဖရာအတွက်စေတနာရှိလုံလုံခိုင်းတာထက်တောင်မှပို့ပြီးတော့လုတ်ချင်တဲ့အခြေအနေအထိကျမတို့ဖြစ်လာဖို့ယံအတွက်လိုအပ်တယ်အာမင်အဲ့တော့ဒါဝိတ်ကသူကောင်းစားတဲ့ချိန်မှာဘုရားမမေ့သွားဘူးကောင်းစားတဲ့ချိန်မှာလူတွေမေ့မိပေမဲ့ဒါဝိတ်ဘုရားမမေ့သွားဘူးဘုရားသခင်အတွက်သူစကတ်ခြင်းတယ်အဲ့တော့ဘုရားသခင်ကအဲ့ဒီအဲ့လိုမျိုးသူလုတ်ပြီးခြင်းတဲ့အတွေ့အကြုံလို့တော့ သူဟာဘာလုတ်ခဲ့လေးဆိုလို့ရှင်ဖိယားတခင်ရဲ့ဘိမန်နောကြီးကိုတီဆောက်ဖွ့ရန်အတွက်တွေ့သာရှောလမုန်လက်ထက်မှာဘိမန်နောဆောက်ဖွ့ရန်အတွက်အများကြီးသူပြင်ဆင်ပေးခဲ့လေးဆိုတာကျမတို့မြင်တွေ့ရတယ်ဒါပေမဲ့ဘိမန်နောမဆောက်ခင်ဒါဝိဟာဘာလုတ်ခဲ့တလေအရင်ဆုံးဒါဝိရဲ့တဲတော်အကြောင်းကိုကျမအနေနဲ့ပြောပြခြင်းတယ်ဒါဝိကဘိမန်နောမဆောက်ခင်မှာဖိယားတခင် ਨੇ သူ ਨੇ တွေ့တဲ့တဲတော်ကိုသူတီဆောက်တယ်ဖိယားတခင်ပြောတယ်ဒါဝိကိုဒါဝိမင်းကမင်းအပြစ်မဲ့တဲ့လူတွေကို တက်ခဲတဲ့အဲ့အတွက်ကြောင့်ဒါဝိတ်ကစစ်တူရဲဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ तू ဟာအပြစ်မဲ့တဲ့လူတွေများစွာကိုလေသူ့ရဲ့လက်ကတက်ခဲသူ့ရဲ့လက်အသွေးစွန်းတဲ့လက်ဖြစ်တယ်ဒါကြောင့်မလို့ဖျာသခင်ဗိမိမန်တို့ကိုမင်းလက်ထက်မှာတော့စောက်ခွင့်မရဘူးအဲ့လိုမျိုး तू စောက်ခွင့်မရပဲနဲ့မင်းရဲ့ဒါရှောလမုန်လက်ထက်မှာပဲစောက်ခွင့်ရမယ်လို့ဖျာကပြောတယ်အဲ့တော့ तू စောက်ခွင့်မရတဲ့အတွက်သူ့ရဲ့လက်ထက်မှာတော့ तू ကဘာပဲလုပ်ရလိမ့်ဆိုဖျာသခင်အတွက် तू ကတဲတော်ကိုစောက်တယ်ဗရိညင်တ္တတာထားတဲ့တဲတော်မှာ तू ကဖျာသခင်ကို24နှစ် คนเนี่ยชี้ม้วนโก๋กวยจนしเกยราဖြစ်တယ်24နိုင်ခွေရဲ့ဖြစ်တယ် non stop 2သူယကလာနှံဆက်တစ်ခုလုံးမှာဖျားကို24နိုင်ခွေရဲ့ชี้ม้วนโก๋กวยတဲ့အိမ်တော့တဲတော့ကိုသူတီဆောက်ခဲ့တာဖြစ်တယ်အဲ့တော့အိမ်တဲတော့တီဆောက်တဲ့အရာကကျမတို့ဘာမှမမြင်ရလေဆိုရာစွင်ဂျုတ်ပထမဆောင်အခန်းကြီး15မှာကျမတို့မြင်တွေ့ရတာဖြစ်တယ်ရာစွင်ဂျုတ်ပထမဆောင်အခန်းကြီး15အငယ်1မှာ အဲ့ဒီအရာကဘေးကနေပြီးတော့သူတို့ပြန်ရလာတယ်လေဆိုလို့ရှိရင်เนาะသူတို့ fidelity ကြည်ကနေပြီးတော့ပြန်ပြီးတော့ပြริญတ္တာကိုသူတို့နိုင်ငံ내ကိုသူပြန်ပြီးတော့ယူလာတယ်သူပြန်ယူလာတဲ့အခါမှာလမ်းမှာအလုံးလိုက်ဒီဖြစ်ပျက်လေးကိုမှတ်မိမယ်လို့ထင်တယ်เนาะလူတစ်ယောက်ကတွားပြီးတော့ပြริญတ္တာကိုလက်နဲ့ထိလိုက်တဲ့အတွတ်ဘာလို့လဲဆိုသူတို့ကနွားလေးနဲ့တဲလာတယ်เนาะဘုရားသခင်ပြริญတ္တာတကယ်တမ်းတော့နွားလေးနဲ့တဲရမှာမဟုတ်ဘူးလူကထမ်းရမှာဒါပေမဲ့ ဒါဝိတ်ကမသိဘူးဘလို့တေးရမလဲဆိုတော့မသိဘူးမသိတဲ့အတွက်နွားလေးနဲ့တေးလာတယ်လမ်းမှာနွားလေးလှုပ်တဲ့အတွက်ကြောင့်မလို့လူတယောက်ကတွားပြီးတော့နော်ဗရင်ညင်တတောင်ဖမ်းလိုက်တဲ့ခါမှာအဲ့လူကအဲ့နေရာမှာပဲလဲကျပြီးသေဆုံးသွားတယ်။ဒီရာကိုဒါဝိတ်မြင်တဲ့ခါမှာသူ့ရဲ့အထဲမှာစိတ်မကောင်း။ဒါကြောင့်မလို့သူဘာလုပ်ဖို့ဆုံးဖြတ်လဲဆိုတော့ဒီဗရင်ညင်တတားကိုသူပြန်ပြီးတော့အော်ပရေတုံရဲ့အိမ်မှာထားတယ်။ သမိလိုလားနေနေကြာတဲ့အခါမှာဖရဲခင်က ኦ ပရေတုံအိမ်မှာလှုပ်ရှားတယ်ကောင်းကြည့်ပေးတယ်ဆိုတဲ့အကြောင်းကိုသူပြန်ကြားတယ်။ကြားတဲ့အခါမှာသူပြန်ပြီးတော့အဲ့ဒီဗရင်မြင်တက်တာကိုသူပြန်တွားယူတယ် ኦ ပရေတုံအိမ်ကနေ။ဒါပေမဲ့အဲ့လိုမျိုးတွားယူဖို့ရန်တော့လှုပ်တဲ့အခါမှာသူကဖရဲရဲ့မျက်မှောက်တော်သူကအယမ်းချစ်တဲ့သူဖြစ်တယ်။ခုနလေးကလည်းကျွန်မပြောတယ်သူကဖရဲခင်ကိုအယမ်းချစ်တယ်တွေးနေလုံသာဆန်နာကိုဖရဲနဲ့တွေးဘူးရန်တော့ဖြစ်တယ်။ဘယ်သူမှမပြောလို့မဟုတ်ဘူးသူကိုယ်တိုင်ရဲ့လိုချင်တဲ့ဆန်နာဖြစ်တဲ့သူကိုယ်တိုင်ရဲ့ စေတနာဖြစ်တယ်အဲ့တော့ तू ဘာလုပ်လဲဆိုလို့ရှင်ရဘုရားသခင်ဗြဟ္မဏတိတ္တာထားဖို့ရန်အတွက်တေးကို तू အရင်ဆုံးတီဆောက်တယ်ကျမတို့เนาะရာဇဝင်ကျုပ်ပထမဆုံးအခန်းကြီး1အငယ်1တက်မှာကျမတို့မြင်တွေ့ရတယ်အထူကဖတ်ကြည့်အောင်ထို့နောက်ဒါဝိဒ်မြို့၌အိမ်တော်ကိုစောက်တော်မူ၏ဘုရားသခင်ဤဗြဟ္မဏတိတ္တာရောဌာနကိုပြင်၍တေးတော်ကိုပြလဲ၌တည်တော်မူပြီးမှအဲ့တော့ तू အရင်ဆုံးဘာလုပ်လဲဆိုရင်တေးတော်ကိုတီဆောက်တယ် ဘရင်ညတတာမလာသေးဘူးဒါပေမဲ့ဘရင်ညတတာလာရင်နေစရာရှိဖို့ရန်အတွက်ဆိုပြီးတော့သူကတဲကိုတိဆောက်ခဲ့တာဖြစ်တယ်အဲ့လိုတိဆောက်ပြီးတဲ့အခါမှာဘာလုပ်လဲဆိုဓာဝိတ်ကဖရဲသခင်ဤ တਿੱတာရောကိုထမ်း၍ရှေရုန်၌အမှုတော်ကိုအစင်ဆောင်ခြင်းကသာရဖရာဒီလေဝိသားတို့ကိုရွေးချယ်တော်မူသောကြောင့်အခြားတပားသောသူတို့သည်ဖရာသခင်ဤတਿੱတာရောကိုမထမ်းရကြ။အဲတော့ပထမတစ်ခေါက်ကဒါဝိထိသွားပြီ။ဖရာသခင်ရဲ့တਿੱတာရောကိုနွားလဲနဲ့တေခဲ့တဲ့အခါမှာလမ်းမှာပြိုကျပျက်စီးသွားတယ်။ဒီတစ်ခေါက်တော့နွားလဲနဲ့ငါတို့မတဲ့တော့ဘူး။နီလမ်းမှန်ကန်စွာတမတရားနဲ့အညီ Hallelujah ဒါဝိကအရင်ကမောရှေပြညက်ခဲ့တဲ့အရာကို तू မသိဘူးဗရင်ညင်တ္တာကိုတဲတဲ့သူကလေဝိသားပဲဖြစ်ရမယ်ဆိုတာ तू မသိခဲ့ဒါမဲ့အခုသူ့ရဲ့အတွေ့အကြုံအားဖြင့် तू သိသွားပြီဖယားရဲ့မျက်မှောက်တော်ကိုနှုတ်ခဘတ်တော်အားဖြင့်သာကျွန်တော်မှန်ကန်စွာတည်ဆောင်နိုင်မှာဖြစ်တယ်။အဲတော့ဒါဝိနှုတ်ခဘတ်တော်အတိုင်းလက်တွေ့လုပ်ဖို့ရန်သူဆုံးဖြတ်တဲ့လေဝိသားအနည်းရေတင်းတို့ပဲထမ်းရမယ် အချားရရင်နဲ့မထမ်းရဘူးဆိုပြီးတော့လေ వీ သားအຫນွေတွေကိုသူခေါ်တယ်။အဲ့ဒီအပြင်အဲ့ဒီလေ వీ သားအຫນွေတွေကအချားမှုကိုဘာမှမလုပ်ရဘူးတဲ့။နော်။အချားမှုကိုဘာမှမလုပ်ရ။ဖျားရင်မျက်မောက်တူတွေမှာပဲအမှုစောင့်ဖို့ရန်အတွက် तू အဲ့ဒီလေ వీ သားတွေကိုခေါ်တယ်။လေ వీ သားနင်းနေလေးလည်းမဟုတ်ပါဘူး။ကျမတို့ကြိကြိရဲ့အခါငွေ600နီးပြီးတော့ကျမတို့အောက်မှာဖတ်ကြည့်မယ်ဆိုလို့ရှိရင်လေ వీ သား900ချောခေါ်။ဝါး!ညီကမမတို့900ဆိုတာ Né တဲ့။ ကနန်းမဟုတ်ဘူးအဲ့တော့လေဝိသား600ချိုးကိုဖယားသခင်ပြင်းရတ္တာကိုတေဖို့ ਨੇ အဲ့ဒီပြင်းရတ္တာတဲရိုးတွေကိုယောက်လာတဲ့အခါမှာအမှုစောင်းဖို့ရန်အတော့600ချိုးကိုဒါဝိကခွဲခန့် Hallelujah အဲတော့ဖရားသခင်ရဲ့မျက်မှောက်တော်ကိုသူဟာဘယ်တော့တံပိုးထားလဲဆိုတော့ကျမတို့မြင်တွေ့ရတယ်။ Dawway ကဖရားရဲ့ဗရင်ဂျင်သစ်တားရောက်လာကြတဲ့သူ့ရဲ့အေဂျင်စီကအဲ့ဒါဖြစ်တယ်။ငါဖရားရဲ့မျက်မှောက်တော်ထဲမှာ24နာရီခုန်ရက်ငါ၉꧀မယ်။တင့်နေနေစဉ်းစားစရာရှိတယ်။ဆရာမ Dawway အရေအချိန်မတကယ်တော့ပြည့်ညတ်တော်ကာလလေ။ ကျေးဇူးတော့ကာလလည်းမဟုတ်သေးဘူးဒါဝိတ်ကဘယ်လိုမျိုးဖရာသခင်ရဲ့မျက်မှောက်တော်တွေမှာ24နိုင်ခုနှစ်ရဝင်ခွင့်ရတာလေတကယ်တော့ဗရင်ညေတ္တာဆိုအရင်တမိုးကြီးရဲ့ယေပရိုဟိတ်တွေတောင်မှယေပရိုဟိတ်တောင်မှမရယေပရိုဟိတ်မင်းဖြစ်မှာပဲတစ်နှစ်မှတစ်ကြိမ်အဲ့ဒီဗရင်ညေတ္တာရှိအထက်ရှင်ဆုံးဌာနတော်တွေဝင်ခွင့်ရတာမောရှေခင်မှာအဲ့ဒီလိုမျိုးပဲရတာဒါဝိတ်ခင်မှာပြည့်ညတ်တော်ခဲ့လေဖြစ်ရတာနဲ့ဘာကြောင့်မလုပ်ဒါဝိတ်က24နိုင်ခုနှစ်ရက် ကိုကိုကိုလိုဂျမ်းလို့သူယုံကြည်ရတာလေ။ဘာကြောင့်လဲသိလားညီကိုမောင်မအို့။ဒါဝိတ်ကဖရဲသခင်နဲ့ရင်းနှီးတဲ့သူဖြစ်တယ်။ ဖျားသခင်ရဲ့နှလုံးသားကိုတိရယ်ဖျားသခင်ကလူတွေနဲ့တစ်နှစ်မှတစ်ချိန်မဲတွေ့ခြင်းနဲ့ဖျားမဟုတ်ဘူး24နိုင်ခုနှစ်ရက်တွေ့ခြင်းနဲ့ဖျားသခင်ဖြစ်တယ်ဆိုတာဒါဝိဒ်တိရယ်ဘာလို့လဲဆိုတော့ तू ကိုး꽜ရင်းနဲ့ဖျားသခင်အနီးနာကို तू ကိုယ်တိုင်တိုးထဲမှာနေတဲ့အချိန်လူတွေနဲ့တွေ့တဲ့အချိန်ခတ်ခဲတဲ့အချိန်အစွန်ပြေတဲ့အချိန်အချိန်တိုင်းမှာ तू ကိုယ်တိုင်ကဖျားကို24နိုင်ခုနှစ်ရက်အမြဲတမ်းကိုး꽜နေတဲ့သူဖြစ်တဲ့အတွက်ကြောင့်အဲ့တော့ तू ကတိရယ်ဖျားသခင်ဟာ24နိုင်ခုနှစ်ရက်လူ ဒါနဲ့တွေ့ချင်းနေအဲ့ဒီအတွက်ငါနေရာပြင်ဆင်မယ်ဆိုရင်ငါကိုယ်တိုင်နဲ့ဖခင်နဲ့တွေ့နိုင်မှာဖြစ်တယ်လို့လူတွေဒီလည်းပဲဖခင်ကနေ24နိုင်ခုနှစ်လာရောက်ပြီးတွေ့ဆုံလို့ရတဲ့အရက်ဖြစ်လာလိမ့်မယ်ဒါဝိတ်ကဖခင်နဲ့ရင်းနှီးတဲ့အတွကြောင့်သိနောက်တခုဒါဝိတ်ကဩဘရေလုံးအိမ်မှာဖခင်ပင်ပြင်းရင်တက်တာသွားတဲ့အခါမှာကောင်းကြီးဖြစ်တယ်ဆိုတာသူမြင်တယ်ဖလေဒီလူတွေရဲ့လက်ထဲမှာကတော့ဖခင်ပင်ပြင်းရင်တက်တာတော့ကသူတို့ဒုက္ခပီး အဲ့တော့ပရီတိလူတွေကလုံးဝမလို့ဂျင်တော့ဒီပရိညင်တတဲ့အမြဲဆုံးပြန်ယူသွားပါဆိုပြန်ပေးတာဖြစ်တယ်သူတို့အတွက်ကဒုကတပေမဲ့ဩပရိဒုံရဲ့အင်ကိုရောက်တဲ့အခါမှာတော့ကောင်းကြီးဖြစ်နေတယ်ဒါဝင်နဲ့ခါမှာဒါဝိတ်တည်တယ်ဖရာသခင်ကဩပရိဒုံလိုမျိုးတစ္ဆာရှိစွာနဲ့ဖရာသခင်ကိုရူသေးတဲ့ဒူတွေဖရာသခင်ကိုကိုးကွယ်တဲ့ဒူတွေရှိတဲ့အရက်မှာတော့ဖရာရဲ့မျက်မောက်တော်ဟာနေရယူတယ်ဆိုတာဒါဝိတ်ခတ်မှန်းမိတာဖြစ်တယ်ဒါကြောင့်မလို့ဒါဝိတ်ကလေ ညညတော့ခစ်ကာလာမှာသူနေနေပြီမယ်ကျမတို့အခုခစ်ကာလာလိုပဲဖရာသခင်ကို24နိုင်ခုနှစ်ရက်ကိုကိုွေချင်းရကိုပူဇော်နိုင်ကြတာဖြစ်တယ်အဲ့ဒီအန်အောစရာကောင်းတယ်မိုးရှိခစ်တုံးကကိုကိုွေလေဆိုရင်သရီစံနီကိုရစ်ပူဇော်ပြီးတော့ကိုကိုွေရတာဖြစ်တယ်ဒါပေမဲ့ဒါဝဲရဲ့တဲတော်ထဲမှာကိုကိုွေတဲ့အခါမှာသရီစံနီကိုရစ်ပူဇော်ပြီးတော့ကိုကိုွေရတာမဟုတ်ဘူးနှလုံးသားရစ်ပလင်ကိုတီးပြီးတော့ကိုကိုွေတာဖြစ်တယ်ဒီဆိုတဲ့အခါမှာနှလုံးသားနဲ့ ကိုကိုွေကြရဲချီးမွမ်းကြရဲအဲကြောင့်ဒါဝိရဲ့တေးတော်တွေမှာသတိစံနေတတ်တယ်ဆိုတာမရှိပဲနဲ့ဒါဝိရဲ့တေးတော်တွေမှာချီးမွမ်းခြင်းကိုကိုွေခြင်းတွေနဲ့24နိုင်ခုရပြည့်နေတာဖြစ်တယ်။ဒီနေ့ခေကာလလို့ဝဲဟာလေလုယာကျမတို့ခေကာလမှလည်းဖယားတခင်ကိုနှလုံးသားတွေကနေပြီးတော့ချီးမွမ်းကိုကိုွေနေတာဖြစ်တယ်။ဒါပေမဲ့အံ့ဩစရာကောင်းတယ်ဒါဝိရဲ့အဲ့ဒီခေကာလမှာကရေကနေပင်းလင်โจတင်ပြီးတော့ဒီကာလာအတွက်ပရိုဖက်ပြုနေတာဖြစ်တယ်။ ဖယားတခင်ကအဲ့လိုသူ့ကိုနှလုံးသားအကျဉ်းမဲ့နဲ့ရှားတဲ့သူတွေကိုလိုချင်တယ်အဲ့ဒီသူတွေရှိတဲ့နေရာမှာ24နိုင်ခုနှစ်ရက်ရာရောက်ပြီးတော့ဂျိမ်းဝတ်မယ်ဖယားတခင်သူရဲ့ပူゾရဲ့ညစ်တွေကိုလက်ခံမယ်မိစွေဒီနေ့တင်းတဲ့ဂျမဟဖယားတခင်24နိုင်ခုနှစ်ရက်ဒါဝိတ်လို့မျိုးမြင်ခြင်းတွေဖြစ်ဖို့လိုအပ်တယ်ဟာလေလုယာအဲ့လိုသူကပေးမနောဆောက်ခွင့်မရခင်မှာခရေကကြိုတင်ပြီးတော့ ตัวพยาธิคินเนี่ยยินดีบ่ยันตรวจอเมนนีลั่นชาเรตูဖြစ်တယ်เตโรကိုသူဒီဆောက်တယ် ਔ အဲ့လိုမျိုးလုတ်ပြေးတဲ့ခါမှာလဲသူဘရဉျင်တက်တာတော့မယူခင်သူရဲ့နိုင်ငံမှာရှိတဲ့ယေဘ ్రో ဟိတ်ေလိဝိသားေနဒူဂျီေတဲ့အာလုံးကိုမှားတယ်တင်းတော့အာလုံးမှတ်မိလာဒီချိန်တော့ငါဩဇာကသွားပြီးတော့ဘရဉျင်တက်တာကိုသတ်ထိလိုက်တဲ့ခါလဲတည်သွားတယ်အဖြစ်ရှိတယ်လူကဖျက်ဘုံတော်ထဲမှာဝင်လို့မရဘူးအဲ့တော့အာလုံး ကိုယ့်အပြစ်တွေကိုနောင်တရကြပါဆိုပြီးတော့အငကြီး7ကနေပြီတော့ကျမတို့ကြည့်ကြည့်မယ်ဆိုရင်မြင်တွေ့ရတယ်အဲ့တော့ तू ကလူတွေကိုဗာပြောလေးဆိုကိုကိုကိုတန့်ရှင်းအောင်ဖယားရဲ့ရှေ့မှာမမီရဲ့အပြစ်တွေကိုဝင်ချတောင်းပန်ဖို့ရံအတွတ်ဟောကိုဘုတ်ကိုတန့်ရှင်းအောင်ဖယားရဲ့မျက်မှောက်တော်တွေမှာပြင်ဆင်ဖို့ရံအတွတ်သူကြိုးတင်ပြီးတော့ပြောခဲ့တာဖြစ်တယ် တော်ကြင်ပေါင်းမြင်ရလဲဆိုတော့ဒါဘေးကဖယားကြီးမျက်မောက်တော်တကယ်တန်ဘိုးထားတယ်ဖယားခင်မျက်မောက်တော်ဟာအလေးနဲ့ထားရမယ့်အရာဖြစ်တယ်ဖယားခင်မျက်မောက်တော်ဟာဂုဏ်ပြူထိုက်တဲ့နေရာဖြစ်တယ်တန်ရှင်းခြင်းနဲ့သာဝင်ရမှာဖြစ်တယ်ဆိုတဲ့အကြောင်းသူနာလေတယ်အဲ့တော့ကျမတို့ရဲ့အသက်တာထဲမှာလေဖယားကြီးမျက်မောက်တော်တန်ဘိုးထားဖို့လိုအပ်တယ်အဲ့တော့ तू ဟာဒီလိုမျိုး तू နီးလန်းနေနေပေါဖယားသခင်မျက်မောက်တော်ကို तू တန်ဘိုးထားပြီးတော့ဗြဟ္မဏတ္တတာတို့ကိုသူ့ရဲ့နိုင်ငံလေးကို तू ပြန်သေးလာတယ် ဤရရှိလမျိုးတွေကိုသူတဲလာတယ်တဲလာတဲ့အခါမှာသူပြည်ညတ္တတာတို ए, ့အတွက်ခုနကတော့ငါပြောတဲ့တဲတော်ရဲမှာသူထဲတယ်เนาะဒီအရာကိုကျမတို့အခန့်ကြီးဆက်ချောင်းအငွေတက်မှာမြင်ရတယ်ထို့သောဖယားသခင်တ္တတာတို့ကိုစောင့်ခဲ့၍ဓာဝိဆောက်နှင့်တော့တဲအလေး၌ထားပြီးမှမိရှိုရရင့်နှင့်မိတ်တဟာရရင့်တို့ကိုဖယားသခင်ရှေ့တော်၌ပူဇော်ကြ၏လောအရောသူကမဘလို့လဲဆိုဖယားသခင်တို့သူထားတာတဲမှာ အဲ့ဒီဗြေညင်တေတာကို तू ထားပြီးတော့ तू အရန်ဝမ်းမြောက်ပြီးတော့မီရွှေရယေမေတ္တာရယေတွေကို तू ပူဇော်တယ်ဒါပေမဲ့ तू ဒီနေရာမှာပဲ तू မရက်သွားပါဘူး နော်အငယ်လေးမှာတပန့်ထာရဘရားဣတ္တတာရွှေ့မှာအမှုတော်ကိုဆောင်ရွက်၍ဣတရေလာအမျိုးဤဖရာသခင်ထာရဘရားဂုံကျေစုတော်ကိုအလေအတိုင်းခြီးမွမ်းစီခြင်းကခန့်ထားတော်မူသောလေဝိသားများဟုမူကားဘုရားသခင်ရှိမောက်မှာခြီးမွမ်းကိုးကွယ်ပူယံတော်အတွက်အလေအကြချင်းဆူပူယံအတွက်လေဝိသားတွေကိုလည်းသူခန့်ထားတယ် အချိန်ပြေလေးဝိသားတွေသူခန့်ထားတာဖြစ်တယ်။အဲ့တော့သူဘလောက်ခန့်ထားသလဲဆိုတဲ့အရာကျွန်တော်ကြည့်ကြည့်တဲ့အခါမှာရာဇဝင်ကျုပ်ပထမဆုံးအခန်းကြီး23အငငယ်5မှာကျွန်တော်မြင်တွေ့ရတယ်เนาะပထမဆုံးအခန်းကြီး23အငငယ်5မှာ ၄ထေ d d hai, og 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 ာင so, nah ်တို့သည်တကားကိုဆောင်ရကြဤ၄ထောင်တို့သည်ဂုံတော်ကိုချီးမွမ်းเสียသူရိယရိုးနှင့်သာဝရဖျားဤဂုံတော်ကိုချီးမွမ်းရကြဤအဲ့တော့ဘလောက်ခံထားလေးဆိုလို့ရှိရင်လူ၄ထောင်ပဲခံထားပါတယ်เนาะသူရိယတွေတီးတဲ့လူလူပေါင်း၄ထောင်ရှိတယ်တချင်းဆိုတဲ့သူက288ယောက်ရှိတယ်အချိန်ပြည့်တချင်းဆိုတဲ့သူအချိန်ပြည့်ဂီတာတွေကိုတီးခတ်တဲ့သူ၄ထောင် ကျမတ <laughs> ို့ရဲ့ဘုရားကျောင်းလေးမှာဝါရှစ်တင်းမှာ member ဘလောက်ရှိလဲတော့မသိဘူးเนาะဒါဝေးရဲ့ဝါရှစ်တင်း member ကတော့အရင်များတယ် musician ကြီးပဲ၄00တောင်ဖြစ်တယ်ပြီးတော့ဂါဆောင်နေသူကလည်းအယောက်၄00အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုဒါကတော်တော်ပတ်စံကုန်မဲ့ကိစ္စဖြစ်တယ်เนาะဘာပဲလို့ဆိုသူတို့ကလည်းလခတွေပေးရမယ်သူတို့ရဲ့စားစရိတ်တွေနေစရိတ်တွေသူထောက်ပံ့ရမှဖြစ်တယ်ဘာပဲလို့ဆိုအချိန်ပြည့်သူကခေါ်ထားတာဖြစ်တဲ့အတွက်ကြောင့် volunteer basis မဟုတ်ဒီလူတွေအလုံးအချိန်ပြည့်ချီးမွမ်းမှုကိုးကွယ်မှုတီးခတ်မှုយ៉ាងတော့ပဲတီးတန်းဆက်ကတ်ထားတာဖြစ်တယ် အဲ့တော့ကျမတို့ကြည့်ကြည့်မယ်ဆိုဒီအခန်းကြီး23ကနော်ဓမ္မအရဆိုပထမဆုံးအခန်းကြီး23အငေတစ်ကဒါဝိတ်မင်းအသက်ကြီးတဲ့ကာလဖြစ်တဲ့နော်ကျမတို့ဖတ်ကြအောင်ဒါဝိတ်မင်းဒီအသက်ကြီးွေကာလပြည့်စုံရအချိန်ရောက်တော့အခါတဲ့နော်ပြောရမေးဆိုရင်ဒါဒါဝိတ်အသက်ကြီးပြီးတော့တေကာနီးတဲ့အချိန်ရောက်နေပြီနော်သူ့ရဲ့ကာလပြည့်စုံတော့မယ့်အချိန်ဒါပေမဲ့လေသူတေကာနီးတဲ့အချိန်မှာ तू भा लौ နေလဲဆိုလို့ရှင်အဲ့ဒီဖျားတခင်ရဲ့တေးတော်အွတ်တူရဘိမ့်မန်တော်ဆောက်ခွင့်မရဘူးဆိုတော့ဒါမဲ့ဖျားခင်တေးတော်အွတ်တူကလေပြင်းစင်နေတာအဲ့ဒီတေးတော်မှာအမှုဆောင်မဲ့လူတွေကိုတူကခန့်နေတာခွဲခန့်ပြီးတော့အလုတ်ရှုပ်နေတာဖြစ်တယ်ဝါးကျမဒီရောင်မြင်တဲ့ခါကျမရဲ့အထင်မှာအရင်စင်ခုံမှုဖြစ်တယ်ကျမလေတရက်ကြာလို့ရှင်အသက်ကြီးခဲ့ရင် ကျမလေးတုံးလိုမျိုးကလာပြေးဆုံးရနေရများနီးခဲ့မယ်ဆိုရင်ဘာနဲ့အချိန်ကုံကျင်လဲဆိုရင်ဟာစိတ်တက်တကြီးပြပြီးအဲ့ရပေါ်မှာပတ်လက်ကလေးနဲ့အဲ့လိုမျိုးကျမအချိန်မကုံကျင်မှုကျမတကယ်ဖရရဲ့အိမ်တော်အတွက်စိတ်အားကြီးစွာခွဲခတ်နေတဲ့လူတယောက်ကျမဖြစ်ချင်တယ်ကိုကိုအတုံးမဝင်တော့ပါဘူးကွာဆိုပြီးတော့နေဖို့ရန်တော်မဟုတ်ဖရရဲ့အိမ်တော်အတွက်ဆက်ကတ်နေတဲ့သူဖြစ်တယ်ဒါဝိကဖရရဲ့မျက်မောက်တော်အတွက်စိတ်အားကြီးပြီးတော့ဆက်လက်လောက်ဆောင်နေတဲ့သူဖြစ်တယ်တနေ့နေ့ပဲသူလှုပ်ခဲတာမဟုတ်ပါဘူး သူရဲ့နန်းဆတ်တက်တဲ့အချိန်ကနေဆပြီတော့သူနန်းအဆုံးအထိသူနောက်ဆုံးထွက်သက်ရောက်ခါနီးအထိဖခင်ရဲ့အိမ်တော်အွတ်သူဟာအလွန်စိတ်အားကြီးနေတာဖြစ်တယ်ညီကိုမောင်မတို့ကျမတို့ရောအဲ့လိုစိတ်အားကြီးနေသူဖြစ်ရလာအချို့လူတွေကဖခင်ရဲ့အိမ်တော်အွတ်နည်းနည်းလုံရဲ့မြများကြီးတယ်နည်းနည်းလေးစူးစမ်းရရင်တော့မတော်ဘီကွာလို့ဖြစ်နေကြတယ် တဝိစီယ ानी ကျမတို့ thing you ရမယ်ဖယားကင်ဝင်ကျမတို့အယမ်းချင်ယကျမတို့အတွက်လုတ်ပေးရတယ်ဆိုတဲ့အရာတွေကဘာမှမဟုတ်တော့ဖယားရဲ့အိမ်တော်အတွက်တီဆောက်ခြင်းအမှုမှာပါဝင်ရတယ်ဆိုတဲ့အရာတွေကဘာမှအဖိုးအခမကြီးတော့ဘူးဖြစ်တယ် ကျမရဲ့တသက်တာထဲမှာကျမလုံဆောင်ရတဲ့အရာတွေများပေမဲ့ကျမသကားမှမငြီးဘူးဖခင်ဘာလို့ကျမကိုပဲခိုင်းတာလဲသူများကိုကြတော့ဘာလို့မခိုင်းတာလဲလို့ကျမမငြီးဘူးကျမအခုချိန်ထိဘယ်လိုပဲခံစားလဲဆိုဖခင်ကျမကိုတော့လုတ်ပီးနိုင်တာအရင်နေသေးတယ်ဒီသက်ပို့ပြီးကျမလုတ်ပေးရစီကျမဒီသက်ပို့ပြီးခိုင်းပါလို့ကျမအမြဲတောင်းတတယ် ကျမနာမရှိရင်ဒီကောင်မောင်တွေအမှုလို့ဆန်ဖို့ဆန်ဖက်တွေမေးကြည့်ပါ။ကျမရဲ့ theme အခုထိတိုင်အောင်ကျမလုတ်ရရအရင်များပြီ။သူများပဲလုတ်ခိုင်းလိုက်ပါတော့လို့ကျမတစ်ခါမှမပြောဘူး။ကိုတော့လုတ်ခွင့်ရသေးရင်ကျမကိုအရင်ခိုင်းပါ။သူများအောင်မခိုင်းခင်ကျမကိုအရင်ခိုင်းပါ။ကျမအဲ့လိုပြောလို့သူများတစ်သားတင်လို့မဟုတ်ဘူး။ကျမကဘုရားသခင်အတွက်လုတ်ပေးခြင်းလို့ဖြစ်တယ်။ဘာဖြစ်လဲဆိုဘုရားသခင်ချစ်လို့ဘုရားသခင်ကျမကိုသိကောင်းမြတ်လို့ဖြစ်တယ်။ကျမတို့ရဲ့အနေလုံးသားဒါဝိစီကနေတည်ယူဖို့ရန်တော့လိုအပ်တယ်။ တွေ့သေးကဏိချင်း ठी သူဘာလုပ်နေလဲဆိုတော့အိမ်တော်မှာလူလေးတောင်းနော်ဘိမ့်မန်တော်ရေတကားဆောက်ရမယ်လေးထောင်တူရိယာတီးရမယ်လူလေးတောင်းကိုစကေဂျူးဆွဲဖို့ဆိုတော့လိုရင်မလားဝါရှစ်တင်ခေါင်းဆောင်နေတိပါတယ်နော်ကျမမလေးဝါရှစ်တင်ရှိရဲ့အသင်းတော်ရဲ့ကျမတို့ဝါရှစ်တင်လဲအယံမကြီးပါဒါပေမဲ့အဲ့ဒီဝါရှစ်တင်သီသီလေးဥဆောင်ရတာမလွယ်ဘူးဖြစ်တယ် workshop team နေရဲ့ schedule တွေ time yet တွေအချိန်စရာတွေဟိုတခုခု production နေရှိလာခဲ့ရင်ပိုဆိုးသေးတယ်။ production နေဆိုရင်ခေါင်းပူကြိုက်တယ်နော်။အဲ့တော့အများကြီးခွဲခန့်ရတဲ့အရာတွေရှိရလိုအပ်ချက်တွေအများကြီးရှိရဟောအဲ့ကြမ်းမှာ workshop team retreat တော့ဟလာ workshop team တချင်းရတဲ့အချိန်တို့ပြန်ပြီးစစ်ဆေးရတာတို့စသဖြင့်အဲ့ဒီအရာတွေပါလာရင်ပို့ပြီးတော့မှကျွန်တော်တို့ကခေါင်းစားစရာဖြစ်တယ်။ဒါပေမဲ့ဒါတော့ workshop team တသေးလေးပဲဒါဝိရဲ့ workshop team က musician ရေးလဲ၄ထောင်ဖြစ်တယ်အဲ့တော့စဉ်းစားကြည့်ပါဘလောက်တောင်မှခွေခန့်မို့ရအောင်တော့ကောင်းစားမလို့ဆိုတာဒါပေမဲ့တော်ဝေးကကြီးစားမရှိဘူး it's okay i want to do that ငါလို့ချင်တယ်ဒီအရာငါဒီအရာတော့ငါအဖိုးခတ်ပေးချင်တယ်ဘာဖြစ်လို့လဲဆိုဖယားတကယ်အိမ်တော့ငါတီဆောက်ချင်လို့ဖယားတကယ်မျက်မှောက်တိုလေးမှာငါကိုရိုင်းနေချင်တယ်ငါရေးတားမြင့်နေလို့နေစေချင်တယ်ငါရေးတိုင်းတူပြည်သားတွေကိုငါနေစေချင်တယ်ဒီတော့ကြောင့်ငါလှုပ်ဆောင်မယ် ခရီးရည်မျက်မှောက်တော်အတွက်ဆက်ကပ်ပါအာမင်အဲ့တော့သူကနော်သူကိုယ်တိုင် worship leader တွေကပသူတွေလုပ်ရမယ်သူစီရင်တယ်ဘယ်လိုမျိုးတချင်တွေကိုတုံးရမယ်ဘယ်လိုမျိုးပုံစံနဲ့ချီးမွမ်းကိုကိုယ်ရမယ်ဆိုရသဖြင့်အရာရာကိုသူကိုယ်တိုင်စီမံတယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်တကယ်တော့နော်ဒါဝိဒ်ကအလုတ်ရမ်းများပါတယ်ဒါဝိဒ်ကတိုင်းပြည်တပြည်လုံးရဲ့ရှင်ဘုရင်ဖြစ်တယ်ရှင်ဘုရင်ဆိုတဲ့ခဲဝါအလုတ်များတယ် နော်ကျမတို့လူမျိုးတာမန်အလုတ်သမားတွေလည်းမဟုတ်ဘူးနော်။ तू ကတပြီလုံးစားစဉ်းစားရတာပါ။ तू မှစဉ်းစားစရာကြီးအများကြီးရှိပါတယ်။ဒါပေမဲ့အဲ့ဒီအရာတွေအထဲထဲမှာဖယားတခင်ရဲ့အိမ်တော်အတွက်အရေးတကြီး तू ကထိတ်ထိတ်စဉ်းစားရတာဖြစ်တယ်။ဒါဝိတ်ကဖယားရဲ့အိမ်တော်အလုတ်လုလို့ဘယင်အလုတ်မလုတော့ဘူးလို့စံစာထဲမှာမရေသားပါဘူး။ဒါဝိတ်က full time pastor လုပ်လိုက်ပြီးတော့နော်သူရဲ့ဘယင်အလုတ်ကိုဆွလွန့်လိုက်တယ်လို့စံစာထဲမှာမပါပါဘူး။ ဒါဝေးဘရင်လုံးဆက်လုံးနေစေပဲဖြစ်တယ်။ဘရင်တဝင်းကိုသူတဝင်းချေးစောထမ်းဆောင်နေစေပဲ။ဒါဝေးအရန်ကောင်းတဲ့ဘရင်ဖြစ်တယ်လို့စံစာတွေမှလည်းကျမတို့မြင်တွေ့ရတာဖြစ်တယ်။နော်။အဲ့တော့ဒါပေမဲ့တပြိုင်နက်သေးမှာပဲဖခင်ရဲ့နိုင်ငံတော်အတွက်လည်းအပြည့်အဝတဝင်းယူတဲ့လူတစ်ယောက်ဖြစ်တယ်။ ဣချိုရီယာပြောတယ်ကျွန်တော်တို့က full time pastor တွေမဟုတ်ဘူးကျွန်တော်တို့ကအမှုတော်ဆောင်တွေလည်းမဟုတ်တော့ဖခင်နိုင်ငံတော်အတွက်အဲ့လောက်မပါဝင်နိုင်ဘူးတကယ်လို့မပါဝင်နိုင်တာမဟုတ်ပါဘူးမပါဝင်ကျင်တာပဲရှိပါတယ်ပါဝင်ခြင်းလေဆိုရင်ကျမတို့အများကြီးပါဝင်လို့ရတယ် hallelujah အဲ့တော့ကျမတို့နော်တဖက်မှာလဲဇီးပွားကြီးလုံးကြီးလုံ့လိတ်မယ်ဒေါက်တာဖြစ်ဖြစ်လိတ်မယ် engineer ဖြစ်ဖြစ်လိတ်မယ် singer ဖြစ်ဖြစ်လိတ်မယ်ဒါပေမဲ့တဖက်မှာလဲဖခင်နိုင်ငံတော်အတွက်ဒါဝိတ်လိုပဲစိတ်အားကြီးစွာနဲ့ ပေါမယ်လို့ရတာဖြစ်တယ်။ပေါဝင်ジェネンအနေလုံးသားရှိဖို့ပဲလိုတာပါ။အသက်အရမ်းကြီးလွန်းပြီဆိုတော့အရာလေကျမတို့ကောင်းတဲ့အကြောင်းပြချက်မဟုတ်ဘူး။ဒါဝိတ်ကအသက်ကြီးလွန်းလို့တေကာတော်နီးနေပြီဖြစ်တယ်။ဒါပေမဲ့လေသူ့ရဲ့ကာလာပြည့်စုံကနီးပေမဲ့သူဖျားအတွက်စက်ကနေသေးပဲဖြစ်တယ်။အမေအဲ့တော့ဒီဂျာရင်တော်မကသေးဘူးဒါဝိတ်ကဘာလို့လဲဆိုလို့ရှင်နော်။ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး၂၉ငွေ၂၅နဲ့၂၆မှာကျမတို့ကြည့်ကြည့်မယ်ဆိုရင် ဒါဝိတ်ကသူကိုတိုင်းတူရိယာပစ္စည်းတွေကိုလုတ်ခဲတယ်ဆိုရ얘ကိုလည်းကျမတို့မြင်တွေ့ရဖတ်ကြရ။ဒါဝိတ်မင်းကြီးနဲ့သူဣပရဖက်ကပရိုဖက်နာသနုစည်ရင်ဒီအတိုင်ခွက်ကွင်းစောင်းတယောနဲ့တီးမှုတ်သောလေဝိသားတို့ကိုဗိမ္မန်တော်၌ခန့်ထားတော်မူ၏။ထို့သောခြားရတ်ဖျားသည်ပရိုဖက်တို့အပြင်းစည်ရင်တော်မူသည်ဒီဒို့ဖြစ်၍လေဝိသားတို့သည်ဒါဝိတ်စည်ရင်တော် တူရိယာများကို၎င်းယစ်ပရောဟိတ်တို့သည်တဘိုးများကို၎င်းကင်လျက်ရှိကြ၏ဟေဇကိဒီယစ်ပလင်ပေါ်မှာမိရှွေယာယစ်ကိုပူဇော်စေခြင်းကအမိတ်တော်ရှိ၍မိရှွေယာယစ်ကိုပူဇော်ဆပြုတော်အခါတဘိုးများနှင့်ဣသရေလရှင်ဘုရင်ဒါဝိတ်စည်ရင်သောတူရိယာမျိုးများကိုတီးမှုတ်လျက်သာရဖျားအသချင်းကိုစူဆပြုကြ၏အဲ့ဒီမှာဗာမြင်သည်လေဆိုရင်ဒါဝိတ်နဲ့သူ့ရဲ့ပရောဖက်ဂတ်ပရောဖက်နာသန်တို့ ဒါဒါဝိတ်ခိခာပရောဖက်ကြီးဖြစ်တယ်။ဒါဝိတ်မင်းเนี่ยသူရဲ့ပရောဖက်ကြီးကသုရိယာပစ္စည်းတွေတီးမှုန့်နေသူတွေကိုဒေဂျာခွဲခတ်နေဆိုတော့ကျမတို့မြင်တွေ့ရတယ်။အဲ့တော့ကြုံနေလူဝင်းတီးခိုင်းတာမဟုတ်။တိတ်တိတ်ချာစစ်စစ်ပြီးမှဘသူကတော့ဗိတ်မှန်တော်မှာ အလို့ရမယ်အလို့ရမယ်ဆိုဗျာရဲ့ရှိမအောင်အမှုဆောင်ခွင့်ရမယ်ဆိုရအေးတေချာကိုတိုင်းစီစစ်ပြီးမှထည့်ထားတာဖြစ်တယ်ဖြစ်တယ်လို့မျိုးဂျုံတူလာဒီအဲ့လိုမျိုးမဟုတ်တန်ရှင်းမှုလို့တဲ့ဗျာအောင်ချစ်ဖို့လို့တဲ့စသဖြင့်တို့မှလေ criteria တွေနော်တို့ကြည့်ရှုတဲ့အချက်တွေရှိမှာပဲအမဲအရီကြီးရယ်အလုံးကြည့်ရှုပြီးမှထည့်တယ်နော်အဲ့ဒီအပြင်ကျမတို့အောက်ဆုံးမှာမြင်တဲ့ခါမှာဟစ်ဂိခက်မှပြန်ပြီးရေးထားတာနော်ဟစ်ဂိမင်းခက်မှပြန်ရေးထားတာဖြစ်တယ်အဲ့လိုဟစ်ဂိကိုတိုင်းက तू တဘိုးမှုတ်တဲ့အခါမှာဘလို့တုံးနေဆိုရင်ဣတရလာရှင်ပြန်ဒါဝိတ်စီရင်တော့တူရိယာမျိုးများကိုတီးမှုတ်၍တဲ့ဒါဝိတ်ကိုတိုင်းကတူရိယာတွေကိုစီရင်လေလို့မြင်တွေ့ရတယ်။ तू ကိုတိုင်းတူရိယာတွေကိုလုတ်တယ်။ဟာဒါကတော့အရင်ထူဆန်းသွားပြီဖြစ်တယ်။ဘရင်ကိုတိုင်းကတူရိယာတွေကိုဘာကြောင့်လုတ်တာလဲ။ရအောင်စားဖို့မဟုတ်ပါ။ဖယားသခင်ရဲ့မျက်မှောက်တော်ထဲမှာ ဖရားသခင်ကိုချီးမွမ်းကိုးကွယ်ဖို့ရံတော်ဖြစ်တယ်။ဟာလေလုယာ။ဖရားသခင်မျက်မှောက်တော့ဘလောက်ဆွဲလန်းလေးဆို။မျက်မှောက်တော်ရဲ့မှာအသုံးပြုမဲ့တူရိယာပစ္စည်းတွေတောင်မှဒါဝိဒ်ကကိုတိုင်းစည်းရင်တာဖြစ်တယ်။ကိုတိုင်းပြုတ်လို့တယ်။ကိုတိုင်းအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့စီစဉ်တယ်။ဒါဝိဒ်ကဖရားရဲ့မျက်မှောက်တော်အဲ့လောက်ကြီးဆွဲလန်းတာဖြစ်တယ်။ဖရားရဲ့မျက်မှောက်တော်မိတ်ဆွေဆွဲလန်းရင်အသေးစိတ်ကအစာမိတ်ဆွေ တံပိုးထားပြီးလှုပ်ဆောင်နေမိဟုတ်ပါတယ်ခုချိန်မှာတော့ဖျားเจ้าနေပိတ်ထားရတယ်အိမ်နေရနေပဲ home care တွေလုပ်ရတယ်ဒါပေမဲ့ရေကျမတို့အသေးစိတ်စိတ်ဝင်စားနဲ့ပါဝင်လို့ရတာဖြစ်ပါတယ်ဘာမှငါလှုပ်ရှားမရှိတော့ဘူးဖျားเจ้าကအရင်တုန်းကတော့ငါကန္နာအချိုရီမှာပါဝင်ခဲ့တယ်အဲ့လိုပဲကျမတို့ပေါ့ပေါ့လေးဆက်နေသွားဖို့မဟုတ်ဘူးလှုပ်မနေဆိုရင်အသိတော်နဲ့လက်တွဲပြီးတော့ဒီကာလမှာလှုပ်ရှားရတယ်အများကြီးရှိနေသေးတာဖြစ်တယ် តាវ៉ៃលោកមើលតើចាំរបស់សានាឈិមឯងស្រួយតាវ៉ៃក៏ទៅគេនោះឈិនបាញមកតាយកខိုင်းឡើងយារដែរលោកមេលុយរីលោកចាប់បាណូងាប៉ះសံបេមេទៅពីတော့អាស៊ីស្ទិននេះថាពីတော့លោកខိုင်းឲ្យយារដែរមេនេជតែយកឡោកូសេលွတ်ពីတော့លោកខိုင်းឲ្យយារដែរតាវ៉ៃលោកမលုတ်ဘူးពីដែរកូនទីប៉ဝင်ណាកូនទីប៉ဝင်ជិនេះសេឈីអាអញ្ចោលុយយ៉ាអំហោរទេមកណូង ুই ជីណែវេប៉ဝင်មេណូ ပြောတဲ့ကောင်းပါလေငွေကြီးနဲ့လဲပါဖို့လို့ဒါပေမဲ့ကိုယ်တိုင်းပါဝင်ခြင်း ਨੇ စိတ်လေကျွန်မတို့ရှိရကျွန်မတို့ DUMC မှာကျွန်မတို့ဖျက်ချောင်းဖွင့်တဲ့အချိန်မှာအင်္ဂါနေဆိုညာဘက်တီမှာလာပြီးတော့ကားမောင်းပေးတဲ့ကူညီပေးတဲ့ volunteer တွေရှိတယ်။သူတို့က English เชชကဖြစ်တယ်မလေးရှားနိုင်ငံသားတွေသူတို့ကကူညီပေးတဲ့အခါတချို့လူတွေက lawyer တွေပါတယ်အချို့လူတွေက company pension ကြီးတွေ millionaire တွေပါတယ် ဒါမဲ့တို့ကိုရိုင်လေးမြေမာလူမျိုးတွေဖျားချောင်းလာဖို့တော့ကားနဲ့ကြိုးပြီးလာပို့တယ်ပြန်ပို့ပေးတယ်ည7နှစ်လိုက်လာပို့ပြန်ည2နှစ်ခွေတော့မှတို့အိမ်ပြန်ရတယ်ဒါမှဘာလို့တို့လှုပ်လဲတိလားတို့ကိုရင်လေးအဲတုန်းကအလှငွေတွေများစွာပာဝင်နေရပဲဒါပေမဲ့ဖျားတော့လှုပ်ပြီးနေတာကိုတိုင်းအဖုခတ်ပြီးနေလို့ဖြစ်တယ်ဒါဝိကဖျားရဲ့အိမ်တော်ထဲမှာတူရိယာပစ္စည်းတွေအစသူကိုတိုင်းအဖုခတ်ပြီးပြီးတော့ လို့ဆောင်နေဆိုတာကျွန်တော်မြင်တွေ့ရတာဖြစ်တယ်အာမင်အဲ့ဒီပြင်သူကဘာပြောလဲဆိုလို့ရှင့်เนาะရာဇဝင်ကျုပ်ပထမဆုံးအခန်းကြီး28အငယ်2ကနေသုံးပါထိုခါဒါဝိမြင့်ကြီးသည်ရဲ့၍ငါညီအကိုတို့ငါလူတို့နားထောင်ကြလော့သာဝရဖရာဤဗရိညတਿੱတာရောညီဝတ်ရာအင်ဒီဟုတို့ဖရာခင်ဤခြေရောတင်ရခုံကိုတီလုံမြည်ဟုငါအကြံရှိ၍တီလုံချင်းဟာပြင်စင်နှင့်မိဒါကတော့သူ သူဘိမံတော့စောက်ခွေမရ။ဒါပေမဲ့သူရဲ့တာရှိုးလို့မုံဘိမံတော့စောက်မေးဆိုရဲအကြောင်းအရာကိုသူ့ပြည်သူပြည်သားတွေတိုင်းပြည်လူကြီးတွေကိုသူကြေညာတဲ့အချိန်ဖြစ်တယ်။သူဘာပြောလဲဆိုလို့ရှင်ဖယားသခင်ဗရိညတ္တာတော့ညင်ဝွရအိမ်ဒီဟုတော့ဖယားခင်ခြေတော်တင်ရခုံကိုငါလှုပ်ချင်တယ်တဲ့။ဒါပေမဲ့ဖယားကငါ့ကိုလှုပ်ခွင့်တော့မပေးဘူး။ဒါပေမဲ့ငါရဲ့တာကလှုပ်ရမယ်။သူတုံနောင်းတဲ့စကားလေးတွေ့လား။ခြေတော်တင်ရခုံ။ ဒီ vein မနောရာဖယားခင်ရဲ့ဘုန်းနဲ့အလုံးစုံသောဆက်မှမဟုတ်ဖယားခင်တူထမကကြီးမြတဲ့ဖယားဖြစ်တယ်ဆိုတော့သူတိတယ်။ဒါပေမဲ့ဖယားခင်ရဲ့ဒီအိမ်လေးကိုကိုရခြေောက်လေးပဲတင်มา။ဟောကိုရခြေောက်လေးတင်ရင်တော့မကျွန်ောင်းဂျင်းနေပြီ။အဲ့ဒါသူရဲ့နှလုံးသားဖြစ်တယ်။ဘလောက်တီ humble ဖြစ်လေ။ဘလောက်တီနှိမ့်ချလေ။ဖယားခင်မျက်မှောက်တော့ဘလောက်တီရိုသေပြီးတော့စာငတ်တဲ့သူလေ။ ကိုယ်တော့ဒီအိမ်ကိုကိုယ်ခြေရောက်တေးနေအောင်မကျွန်တော်အများကြီးပိတ်ဆက်တဲ့လေလို့သူခံယူတာဖြစ်တယ်။အဲ့ဒီအတွက်ဒါဝိတ်ကအဲ့ဒီအိမ်အတွက်သူညာစွာလေလှူခဲ့တာဖြစ်တယ်။ကိုယ်တိုင်းလှူခဲ့တယ်။တော်သေးတာပေါ့ခြေတော်တင်တဲ့အိမ်လေးပဲမို့လို့နော်ခြေတော်တင်တဲ့ခုံလေးပဲမို့လို့ခြေတော်တင်တဲ့ခုံမဟုတ်ဘဲနဲ့ဖရက်ကင်တူဂလုံးနာနေမဲ့အိမ်သာဖြစ်မယ်ဆိုရင်တော့ ကဘာပေါ်မှာကျမတို့ငွေကြီးနဲ့ပိုင်းဖြက်လို့ဘယ်တော့မှရမှာမဟုတ်ဘူးဖြစ်တယ်။ဒါဝေးရ။ဘလောက်တီသူလှခဲ့တဲ့လေဆိုတော့ကျမတို့မြင်ရတယ်။ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး29အငယ်1ကနေ၄မှာငါဤဖျားခင်အိမ်တော်အဖို့ရွှေဒဇာလောက်เสียအဖို့ရွှေကို၎င်းငွေဒဇာလောက်เสียအဖို့ငွေကို၎င်းသူရွှေတွေလဲလူတဲ့ငွေတွေလဲလူတဲ့ဂျေးဝါဒဇာလောက်เสียအဖို့ဂျေးဝါကို၎င်း တဲ့တည်စလေ so. ာက်ဆရာဖို့တန်ကိုလက so. ောင်တစ်သားတည်စလောက်ဆရာဖို့တစ်သားကိုလကောင်ရှဟန်ကြောက်နေအယောင်မျိုးထွက်၍စီစရာဖို့ကောင်းသောကြောက်အဲ့တော့ဂျေးဝါရီတန်နေတစ်သားတွေရှဟန်ကြောက်တွေကြောက်မျိုးစုံတွေအဖိုးထိုက်တဲ့ကြောက်တွေမြားစွာသောကြောက်ဖြူတို့ကိုလကောင်တက်နိုင်တမတ်အတိုင်းငါပြင်စင်မိတဲ့သူကြောက်ဖြူဆိုတာยีတွက်လို့မရလောက်အောင်သူပြင်စင်နေ သူရဲ့နောက်ဆုံးသောကာလမှာသူလှုပ်တဲ့အလုကပါလေသူရဲ့ဒါရှောလမုန်ခင်မှာဘိမန်တော်ဆောက်ယင်ဖရာသခင်ဘိမန်တော်ဟာဘုံနဲ့ပြည့်ဖို့ဖရာသခင်ဘိမန်တော်ဟာတံပိုးကြီးတဲ့အရာတွေနဲ့ပြည့်ဖို့ရန်အတွက်သူထားရဖြစ်တယ်ဖရာမတောင်းဆိုဘယ်အရာတွေထားဖို့ဖရာမတောင်းဆိုမောရှေခင်မှာတုန်းကတော့မှဖရာသခင်အဲ့ဒီလိုမျိုးထားဖို့ရန်အတွက်မတောင်းဆိုခဲ့ဘူးဖြစ်တယ် အမေဒါဝိတ်ကလုတ်ပေးချင်တာအဲ့ဒွသူ့ပါလို့လေငါဤဖျားခြင်းအိမ်တော်နိုင်ငါစိတ်နှလုံးဆွေးလန်းတော့ကြာဒါမှသူရဲ့နှလုံးသားကိုမြင်ရတယ်ထိုတန့်ရှင်သောအိမ်တော်အဖို့ပြင်ဆင်သောဥစ္စာများတပါးကိုဥစ္စာထဲကအော်ဖီရာရွှေအခွက်3000ကျောက်ထရန်တို့ကိုမွန်းမန်เสียဖို့ငွေ zin 5000ကိုအဲ့တော့ရွှေ3000ငွေ zin 5000ဝါ မနေ့မနိုးဖြစ်တယ်အဲ့ဒီအရာကိုဖခင်ရဲ့အိမ်တော်ဖို့ငါပေးဤတဲ့အချားတွေရပေးတာမဟုတ်သူဥ္စရာတွေရပေးတာသူတိုင်းပြချိရှုတဲ့အတွက်ကြောင့်သူရတင်ရထိုက်တဲ့ဥ္စရာရှိတယ်အဲ့ဒီဥ္စရာတွေကညီသူရအကောင်ဆုံးသိုးရေအကောင်ဆုံးငွေတွေကိုဖခင်ရဲ့ဗိမ့်မှန်တော့ဆောက်ဖို့ရတဲ့သူလှူပလိုက်တယ်ခင်ရမတောင်းပါဘူးဒါပေမဲ့သူပေးခြင်းတာသူလှုပ်ပေးခြင်းတာဖခင်သခင်တို့ခြေတရခုံလေးပဲဖြစ်ပါစီဟုတ် ကျွန်တော်အလောက်ထိပ်ပေးဖို့ရန်အတွက်ထိုက်တန်နေဒီမိစွေပြည်မျက်မောက်တော်ရဲမှာသင်ဆက်ကပ်ဖို့ရန်အတွက်ဘုရားခင်ထိုက်တန်လားဘလောက်ထိုက်တန်လဲရွှေတွေထက်ပိုထိုက်တန်ရဲ့လားချိုးလူတွေရဘုရားကြောင်းမှာဆက်ကပ်နိုင်မှုလဲ့အလုတ်တွေများနေလို့ကျွန်မစဉ်းစားရတယ်အဲ့ဒီအလုတ်လောက်တောင်မှဘုရားသခင်ကတန်ဖိုးမရှိတော့ဘူးလားဘုရားသခင်အိတ်ထမကပိုပြီးတန်ဖိုးကြီးရဘုရားသခင်ဖြစ်တယ်အာမင်ကျွန်တော်တွေရနှလုံးသားတွေ ပြားဒခင်ကိုတံပိုးထားတပြုရန်အတွက်ဒါဝိစီကနေနေနေယူဖို့လိုအပ်တယ်။ဖခင်ရဲ့အိမ်တော်ကိုသူတီးဆောက်တဲ့အခါမှာငွေတွေအားလုံးကိုလေသူပေးတယ်။သူရဲ့ပညာတွေသူဆောင်းတီးတယ်။မာလေးဖြစ်တယ်။ဆောင်းကိုကိုယ်တိုင်းပုလို့တယ်။သူဒီပြင်သူကိုယ်တိုင်းမတက်သေးတဲ့တူရိယာတွေကိုလေပုလို့ဖို့ရန်အတွက်သူတင်ယူတယ်။သူကိုယ်တိုင်းစီရင်တယ်။ဒါရင်သာမကသေးဘူးဖခင်ရဲ့ဘိမ္မာတော်ဆောက်ဖို့ရန်အတွက်လေအိမ်တော်ရဲ့ဒီဇိုင်းကိုလေသူပဲဆွဲတာဖြစ်တယ်။ အမာရော။ညာဇဝံကျေ य, ာ်ပထမစာအခ ഞ്ഞി 28အငယ်17ကနေ22မှာထိုအခါအိနောဦးအဆောင်ကြီးဗန္နရိုက်အထက်ခန်းအတွင်းခန်းတိတ္တာတော်အဖုံးထားရပုံကို၎င်းသာရဖျားဤအိနောတတိုင်းများပက်လေလိုက်ကာသောအခန်းများဖျားခင်ဤအိနောဗန္နရိုက်များပူဇောသောအရာတူထားသောတိုက်များတို့ဤ ปองโกละกหมิมิเจนซีตะเหมะอไต่ดาวิดตีตารอโชโลมอออัดดอมูอีเออดีมาบาเมียละเลยสวยเอริเบย์มันโดเยอะซองอะเต้เลียเนี่ยไอ้หนออูอ่ะนี่อะซอเนาะตูคั้นอะเต้ซงที่ไดอองอะยาคัทเต็งอะตวินคั้นอะปินคั้นติตตารออะพ้งท้ายาปองปองซันอ้าล้งโกบะดูว่าดีไซน์ซ้วยดาเลยดาวิดผิดแหละจมรอ้อมมาสะแฟดทัวมินสวยงี้มีไซนเนี่ยอะซอ မီလုံးနေอ่ะอ๊ะอาร้องๆသူတို့မြို့မြို့လို့သူစ rhymes with okay တကယ်တော့ engineer တက်ောက်အဲ့လိုက်ပို့လွှဲมาเนาะ interior designer တက်ောက်လဲသူတို့ခင်มาလဲရှိมาပဲအဲ့မဲ့ तू မအပ်ဘူးဖြစ်တယ် तू ကိုယ်တိုင် design ဆွဲတယ်ဘာလို့လဲဖယားတကင်းအဲ့နော်တို့သူစိတ်အာကြီးလို့ဖြစ်တယ်အဲ့ဒီအတွက် အငငယ်၂၀အငငယ်26မှာမမြင်ရလဲဆိုထိုးပုံရှိသမျှတို့ကိုရေးထားတိအတိုင်းနားလေနိုင်သောဉာဏ်ပညာကိုထာရဖျားတိပေးတော်မူ၏ဖျားခင်မလုပ်ပေးတယ်လဲနားလေနိုင်တဲ့ဉာဏ်ပညာကိုပေးတယ်ဒီဇိုင်းဆွေးတာကအင်ဂျင်နီယာတွေပဲနားလေနိုင်တာပါဒါပေမဲ့ဖျားခင်ကဒါဝိတ်ကိုနားလေနိုင်တဲ့ဉာဏ်ပညာပေးတယ်။မိတ်ဆွေဖျားနဲ့ပသက်ပြီးသင်လို့ချင်တယ်ဆိုရဲ့ဖျားခင်မိတ်ဆွေကို နာလေးနိုင်ရတဲ့ဉာဏ်ပညာတွေလေးပေးလာမှာဖြစ်တယ်။ဒါပေမဲ့ခရရန်လုတ်ပြီးရှင်တာဖခရဲ့အိမ်တော်အတွက်ငွေကြီးပဲပါဝင်ရုံမကလူကိုယ်တိုင်ပါဝင်ရုံမကသူကိုယ်တိုင်ပလန်နင်းနေလေဆွဲပေးတာဖြစ်တယ်။ဒါဟာသူရေးစူးစားမှုကိုကျမတို့မြင်ရတယ်။သူဘလောက်ဒီဖခရဲ့ဘုံတော်ဖခရဲ့အိမ်တော်အတွက်စိတ်အားကြီးလေ။ဘာကြောင့်လဲဆိုတော့သူကဖခရဲ့မျက်မှောက်တော်အရန်ချစ်လို့ဖြစ်တယ်။ คุณน่ะลงก็เลยจําปโยดออกโหลพาราพยไอ้หนอไนงาไส้นะลุงซวยแลนโดจาตาเจ้าหมู่เลยพระภิกษุทั้งสู่พระภิกษุไส้นะลุงเนี่ยญีหนืดได้ลูโหลขอราผิดเดยเยชูคริสต์ก็เลยไอ้โหลแหละพระเยไอ้หนอตั้วไส้นะลุงซวยแลนเลยเยชูซวยแลนโดโหลแหละจุมารู้เลยพระเยไอ้หนอตั้วไส้นะลุงซวยแลนยา ခုချိန်မှာဖျားကြောင်နေပိတ်ပြီမဲ့တဲ့အိမ်တော်အတွက်သင်စိတ်နှလုံးဆွေးလန်းမှုလိုရယ်အိမ်တော်သတိရဖို့လိုရယ်အခုလို live service တွေမှာသစ္စာရှိရှိပါဝင်ဖို့လိုရယ်အိမ်တော်ရဲ့အမှုတွေကိုသင်ဟွန်ဆရာတွေဖုန်းဆက်ပြီးတော့ဘာတွေကျွန်တော်ကျမတို့လောက်ပေးရမလဲဘာတွေကုညီရမလဲမေးဖို့လိုအပ်တယ်လူချိုးတွေอ่ะအရာခက်သိမ်းမဖျားကြောင်ပိတ်တာနဲ့ကိုမလားဒါဘာတောင်းဝဲရင်းမှမရှိတော့ဘူးလို့ထင်နေသူတွေရှိ အဲ့နှလုံးသားနဲ့ပဲဆိုင်းတာပါလှုပ်ရှင်နေဆိုရင်လှုပ်เสียရေအးအးရှိနေသေးတာဖြစ်တယ်အာမင်အဲ့ကြောင့်မင်းက तू ကိုရိုင်းတကယ်တော့ तू အိမ်တော်မဆောက်ဘူးဆိုဘာမှလည်းလှုပ်เสียရရှိမှာမဟုတ်ဒါပေမဲ့ तू ဘုရားအတွက်လှုပ်ပေးခြင်းလို့အိမ်တော်ကိုစောက်တာဖြစ်တယ်လှုပ်ရှင်နေသူတွေကရှားပြီးတော့လှုပ်တယ်ဟာလေလုယာဘုရားအတွက်လှုပ်ရှင်နေသူတွေကရှားပြီးတော့လှုပ်မှာပဲ အမေအရူဖရားရဲ့ဘုန်းတော်ကို तू ကအရင်စာငတ်တယ်အဲ့ဒီပြင် तू အတွက်ဖြစ်ယုံတင်တာမက तू ကသူ့ရဲ့တားကြီးတွေတွေ့လဲ तू မြင်စေခြင်းလေဒီဘိမှန်တော်ကြီးကိုဆောက်တော့ तू တွေ့ပဲမဟုတ်ဒီရောက်ကျွန်တော်တို့စာလန်ခန်းကြီး80တဲ့အင်္ဂါဆစ်ရှင်မှာကျွန်တော်တို့မြင်ရတယ်တဖန်တုံးအိုးဖရားသခင်အကျွန်ုပ်အသက်ကြီး၍ ဇပင်ဖြူဒီကာလာတိုင်အောင်ယခုလူများတို့အားကိုရောဤအစွမ်းတတ္တိကို၎င်းနောက်ဖြစ်လက်တဲ့သူအပေါင်းတို့အားတကိုးတော်ကို၎င်းအကျွန်ုပ်မပြမီတွင်အကျွန်ုပ်ကိုဆွမ့်ပစ်တော်မူပါနဲ့အဲ့ဒုဘောကဘာလဲဆိုတော့ဖယားသခင်နဲ့ကျွန်ုပ်ကိုလေကိုရရဲ့တကိုးတော်ကိုရရဲ့ဘုန်းတော်ကိုပြခွင့်ပေးပါဒီမျိုးဆက်ကိုရောနောက်မျိုးဆက်ကိုရောကိုရောဘုန်းတော်ကိုပြရတဲ့သူကျွန်တော်ဖြစ်ချင်တယ် Hallelujah. ဒီကမှမလားဖခင်ရဲ့ဘုံတော်ကိုပြကျင်းနေဆန္ဒကျမတို့မှရှိလားအခုမျိုးဆက်မယောပြကျင်းလာဒီမျိုးဆက်တင်တာမကောက်တော့နောက်မျိုးဆက်ထိတိုင်အောင်သူပြကျင်းသေးတယ်အဲဒါကြောင့်သူအဲ့ဒီနောက်မျိုးဆက်ကိုဖခင်ဘုံတော်မပြရအောင်ဆိုကျွန်တော်မခေါ်သေးနဲ့အောင်နဲ့ကျွန်တော်အိမ်တော်ပြမလာခြင်းသေးဘူးကျွန်တော်ဒီမိကြီးမှနေတဲ့ခါမှာ ဘိုးဘုံတို့သင်ရှားတဲ့သူပဲကျွန်တော်ဖြစ်ချင်တယ်။ဒါကြောင့်မလို့သူဒီဘိတ်မန်တို့ယုတ်သူဆောက်တာဟာသူ့အတွက်တာမကောင်နောင်လာနောင်သားတွေအတွက်ဖြစ်တယ်။ဖခင်ဘုံကိုမြင်ရဖို့ရတဲ့အတွက်ဖခင်တွေတွေ့ဆုံစည်းခြင်းလို့ဖြစ်တဲ့လူတွေ။အဲ့တော့ဒီ جماعه တို့ဒါဝေးဟာသူဝါရှစ်အီဗန့်တခုကိုအစာပြုခဲ့တဲ့သူမဟုတ်သူကဝါရှစ်မူဗ်မန့်မျိုးကိုအစာပြုခဲ့ဖခင်တွေလူတွေအန်ကောင်တာဖြစ်တဲ့ movement yeo tu ha asap yu um so e ka ya phyit. Ado ma juma lo chi me soe Dawai kick ka ni sa now pine kick te ma. Phaya ko yo ju de min ni dai ha. Dawai kke tu ehi er chimuan ko kwe chin tei do go pyan pi lo ti saut de soe juma lo myin dwei ya. Chimuan ko kwe chin tei do phaya thakin ko chimuan ko kwe de, de amu go ale na tha pi lo pyan le lou saung de soe juma lo myin dwei ya. Is really ma. တစ်ပိုင်းတခြားလုံးမှာ노 ठा မှုခုနှစ်ခါဖြစ်ခဲ့เนาะ노 ठा မှုခုနှစ်ခါလုံးဟာ노 ठा မှုဆိုတာတိုင်းပြည်ရလူတွေဖျားခင်လမ်းကနေလွဲသွားအခြားဖျားတဲ့နားကိုလိုက်သွားတယ်ဒါပေမဲ့ဖျားကိုချစ်တဲ့မင်းဟာပြန်ပေါ်လာတဲ့အခါမှာပြန်လှည့်ပြီးတော့အဲ့ဒီတိုင်းပြည်ရလူတွေကိုဖျားခင်ထံပြန်ဆွဲခေါ်တာဖြစ်တယ်အဲ့လိုမျိုးဖြစ်ခဲ့ခုနှစ်ချိန်ရှိပြထမအချိန်ကတော့ကျွန်တော်ယောရှုဖတ်မင်းဒီသူ့ရဲ့အကြောင်းတော့အားလုံးသိပြီးမှာပါယောရှုဖတ်မင်းကဖျားခင်လူတွေကို ပြာချပြန်ဆွဲခေါ်တယ်အဲ့ဒီခါမှ तू ဘာလုပ်လဲဒါဝိတ်လိုပဲချီမွန်းကိုကိုယ်ချင်းရစ်ကို तू ပူဇော်ခဲ့တာဖြစ်တယ်မမေ့လားသူ့ကိုမောဘရဲ့အာမွန်ရဲ့အေရုံရဲ့ဆိုတဲ့တိုင်းပြည်တုံးပြည်ကလာတိုက်ဖို့ကြိုးစားတဲ့ခါမှယောရှုဖမီးကဘာလုပ်လဲချီမွန်းကိုကိုယ်ချင်းရစ်ကိုဘုရားသခင်ထံမှာ तू ပူဇော်ရဲအဲ့တော့ဒီနေ့ပြပြောရမယ်ဆိုရင်ချီမွန်းကိုကိုယ်ချင်းရစ်ကိုပူဇော်တဲ့နေ့ဟာတိုင်းပြည်ပြောင်းလဲပြီးတော့နှိုးထစေဆိုတော့ကျမတို့မြင်တွေ့ရသူတို့ကိုရိုင်းလေကောင်းတဲ့နေ့မြင်နေဖြစ်တယ် အဲ့ဒီမင်းနေတိုင်းခါဒါဝိရဲ့တေးတော်ပြန်လေပြီးတော့ဒီစောက်ကြရည်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့ဒီပြင်ကျမတို့ဒုတိယမင်းရောရဒမင်းဖြစ်တယ်ရာဇဝင်ကျုပ်ဒုတိယဇာတ်ခရင်27အငယ်68မှာကျမတို့မြင်တွေ့ရတယ်တတိယမင်းဟေဇကိမင်းဖြစ်တယ်စရုဒ္ဓမင်းရောရှိမင်းရောရှိမင်းကအလုံးလေးတည့်အလုံးကောင်းတဲ့မင်းဖြစ်တယ်အဲမြေသူရဲ့နောက်ပိုင်းမင်းနေရတော့မကောင်းတော့ဘူးအဲ့ဒီတုန်းကမှလိုအီထရီလာနိုင်ငံလူရီယာဖန်စီဂျင်းခံရတယ်သူပြီးတဲ့ခါမှာ ပါဗုလုန်တိုင်းပြည်အနေပြန်လေပြီးတော့ဣသရေလလူတွေကိုဘုရားသခင်ကပြည်ရင်းဖြစ်တဲ့ဣသရေလနိုင်ငံပြန်ခေါ်လာတဲ့အခါမှာဇေရုဗဗေလကတိုင်းပြည်ကလူတွေကိုပြန်ပြီးတော့ဥဆောင်တဲ့မျိုးဝင်မင်းဖြစ်အဲ့ဒီခါမှာလေကိုကိုကြီးချင်းကြီးကိုသူပူဇော်ရဆိုကြမလို့မြင်ရတယ်။တော့ဣသရခ ഞ്ഞി သုံးအငဲ30မှာအဲ့ဒီပြန်အဲ့ဒီနောက်မှာဥဆောင်တဲ့သူတွေကတော့အေဇရာနဲ့နေဟမိတို့ဖြစ်တယ်။ဒီ9နှစ်လုံး9ချိန်လုံးဟာ노ထားမှုကြီးဆိုတာဖြစ်တဲ့အချိန်ဖြစ်တယ်။အဲ့ဒီအချိန်လေးတိုင်းမှာ ဘုရားတိကင်လူတွေဟာချီမွန်းကိုးကွယ်ခြင်းရစ်ကိုပြန်လေပြီးတော့ဘုရားတိကင်သာပူဇော်ကြတယ်ဆိုတော့ကျမတို့မြင်ရတယ်။ချီမွန်းတဲ့ချင်းနေနဲ့ဘုရားတိကင်ကိုကိုးကွယ်ခြင်းတဲ့ချင်းနေနဲ့ပြန်မျက်မောက်တော်ထဲမှာပြန်လေပြီးနေရာယူကြတယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်။အဲ့တော့ဒါဝိတ်ကသူက event တစ်ခုပဲအစားပြရောမဟုတ်တခါလေးပဲသူလုလိုက်တာမဟုတ်ဒါ movement ကြီးဖြစ်တယ်။လူတွေအသက်တာထဲမှာဘုရားတိကင်နဲ့ encounter ဖြစ်ခြင်းချီမွန်းကိုးကွယ်ခြင်းအပြင် ဖခင်မျက်မှောက်တော်တွေမှာတိုးဝင်ခြင်းအဖြစ်ဖခင်ညွှင့်ဆောင်ခြင်းဟာလူတွေအတွက်ဖြစ်လာခဲ့တယ်။ဖခင်ဘုန်းတော်မြေကြီးပေါ်မှာသူ့အဖြစ်ထင်ရှားခဲ့တယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်။အဲ့ဒီအတွက်ဒါဝိဒ်ကဒီလိုမျိုးသူ့လုတ်ခဲတဲ့အတွက်စူးစားခဲ့တဲ့အတွက်အဖို့ခပီးခဲ့တဲ့အတွက်ဖခင်ကသူ့ကိုပြန်ပြီးတော့ကောင်းချီးပေးတယ်။ဟာလေလုယာဒါဝိဒ်ကဖခင်အတွက်အိမ်ဆက်ပေးခြင်းနဲ့အဲ့လိုမျိုးဆန္ဒရှိတဲ့အတွက်ဖခင်ကလည်းဒါဝိဒ်အတွက်ပြန်ပြီးတော့အိမ်ဆက်ပေးခြင်းနဲ့ ကျမတို့ဘာမြင်ရတယ်ဆိုလို့ရှင်ရဓမရစွင်ဒုတိယဆောင်အခန်းကြီးခုနှစ်အငယ်ရှစ်ကနေကိုးမှမြင်ရတယ်ဟောယခုမှကောင်းခင်ဘူချေရှင်ထားတော်ပြမိန်တော်မူဒီကတိုးထည့်ရတိုးချန်ထည့်ကတင့်ကိုကနှုတ်อยู่၍ငါဣလူဣထရီလာအမျိုးသားတို့ကိုအုတ်ဆိုးသောမင်းအရာ၌ငါခန့်ထားပြီတင်တော်လီရရ၌ငါလိုက်၍တင်ဤရန်သူအပေါင်းတို့ကိုတင့်ရှိမှပေရှားသဖြင့် မြေးကြီးသားတို့တွင်လူကြီးဤဂုံတရီကဲ့သို့တင့်လိုက်ကြီးစွာသောဂုံတရီကိုငါပေးပြီ။အဲ့တော့ဖိယက်ကန်ဒါဝေးကိုပြန်ပြောတယ်။ Prophet Nathan အဖေဆေလွတ်ပြီးတော့ပြောတယ်။ဒါဝေးကိုတော့ပြောပါငါသူ့ကိုအိမ်မတောင်းမှုဒါပေမဲ့သူငါ့ကိုပေးဖို့ရန်အတွက်ဆုံးဖြတ်တယ်။အဲ့ဒီတော့ငါသူ့ကိုဗာပေးမလဲဆိုလို့ရှိရင်ဣသရီလာနိုင်ငံမှာယန်ဒူအပေါင်းကိုဖိယက်ကန်ဖယ်ပေးမယ်တဲ့။ဒါကြောင့်မို့အန်အိုးစရာကောင်းတယ်။ဒါဝေးအုတ်ထုတ်တဲ့အချိန်မှာ ရန်သူတွေစညင်းရတဲ့အခွင့်ကိုဖျားခင်တိုင်းပြီးမှပြီးတယ်ဆိုရကျွန်တော်တို့တွေးမြင်ရတယ်ရန်သူအပေါင်းဖျားခင်နိုင်ရတဲ့ခွင့်ပြီးမယ်အဲ့ဒီအပြင်မြေကြီးသားတို့မှာလူကြီးဂုံတရီကဲ့သို့ကြီးစွာသောဂုံတရီဟာပြီးမယ်ဒါဝိကအလုံးဂုံတရီကြီးမားတဲ့ဒုတိယဖြစ်ခဲ့ဗုံကြီးတဲ့ရှင်ဘီယံတယောက်ဖြစ်ခဲ့သူပြောတဲ့စကားတွေကအောင်မြင်ခဲ့ဘာကြောင့်လဲသူကဖျားသခင်အတွက်အင်ဒိုကိုဆောက်ပေးခြင်းအတွက် ไปสวยเต็มพญาရဲ့အိမ်တော်အွတ်ပြင်းထန်တဲ့ဆန္ဒရှိရဲ့ဆိုရင်ဘုရားကမိတ်ဆွေသူများနဲ့မတူဘူးကောင်းချီးပေးပါလုံးဝမတူဘူးဖြစ်တယ်အိမ်တော်အတွက်ဆန္ဒရှိရဲ့လာအိမ်တော်အတွက်ဆန္ဒရှင်ဘုရားသခင်ကလည်းတင်း go ရန်ဒူရိမနောက်ရှက်ရအောင်အဲ့ဒီပြင်းကြီးမားတဲ့ဂုံတရီနဲ့ကောင်းချီးပေးပါဖြစ်တယ်ဒါဟာသူတပ္ပစနဘလစ်စ် tempus inebriis namago phayat ngam jamaya suen dutia saw khani khone ange tase ma sat pi lo pi de now tha kaum ji ya ba le thoma de ba lu itrela amyoe niya ayet ko nga pyin sin bi tu lo di naw ta phan ma pyaung le mi mi lo niya nai ni si chin ga nga nyin nyan si mi ma tya do tu lo di she kala nai laga nga i lu i drela amyo re taya tu ji ro ko khan tha ya kala nei la kaw sin ye de ke do not to pa ma sin ye ya tin ko le yan tu apao do lat ma ke lwet chhan da pe bi ti i amyo nwe ko le nga ti se myu tha do pya main do mu yi a phya ba kaung ji that pe le so dawe ka shin pyin phit de at national blessing so re ngain ngain ne patet de kaung ji ko le that pe de dawe ko wa ပါစနေဘလစမှာပဲမရက်တော့တဲ့ဖခင်ရဲ့အိန်တော်တို့ကြီးမာတဲ့ဆန္ဒရှိဆိုရင်တဲ့နိုင်ငံကလည်းကောင်းကြီးခံစားရမယ်ဖခင်ကဂတိပေးတယ်အီထရီလာလူတွေကိုငါတရားသူကြီးခတ်တုံးကလိုမျိုးအခြားနိုင်ငံတွေကလာပြီးနှင်းဆဲတာတွေရှိခဲ့တယ်ဒါပေမဲ့အီထရီလာလူတွေကအဲ့လိုမျိုးမဖြစ်စီတော့ဒါဝိကဘလောက်ထိပြောလဲဆိုရင်အီထရီလာလူတွေကိုဖခင်ခင်ရဲ့တဲ့ဗရိညင်သက်တာတော့ကနောက်တခါမထမ်းရတော့ဘူးတဲ့ယေရုရှလင်မြို့မှာပဲ ပရိညတဲ့တာနေရုံးမေလို့သူကပြောခဲ့။ပပလုလေးဆိုဘုရားသခင်ဒီပရိညတက်တာတော့ဘုရားသခင်ရဲ့အီထရီလာလူတွေကိုဒီမျိုးကိုအပိုင်ပေးပြီးသူတို့ဟာမျိုးကိုမပี้ยงစရာမလိုတော့ဘူး။အရင်တုန်းကကြတော့သူတို့ကတမျိုးပြီးတမျိုးပြောင်းရတဲ့အတော့ကြောင့်လေဝိသားတွေကအဲ့ဒီပရိညတက်တာထမ်းပြီးတော့တေသွားတာဖြစ်တယ်။အခုထမ်းစရာမလိုတော့ဘာလို့လဲဆိုတော့ဒီမျိုးဟာဘုရားသခင် ng ါတို့ပေးတဲ့မျိုးဖြစ်တယ်။ယေရုရှလင်မှာပဲ နေရမယ်ဗရိညစ်တတာတော့မင်းတို့ဟာလေအစ္စရဲလာနိုင်ငံမှာပဲနေရမယ်။အာမင်။အလောက်တူသေချာတယ်။အဖေကဘာကြောင့်လဲဆိုတော့သူဒီကိရီတော်ပေးလို့ဖြစ်တယ်။ဖေကသူကိရီပေးတယ်။မင်းနဲ့မင်းရဲ့လူမျိုးတွေဒီမျိုးကအပိုင်ပေးတယ်။မလုံရှားရအောင်။မပြောင်းရွှေ့ရအောင်။ရကောင်ကြီးပေးတယ်။တကယ်တီးစေတယ်။အခုကာလာထီတိုင်းအောင်အစ္စရဲရအဲ့ဒီနေရာမှာပြောင်းရှိနေသေးတယ်။ဟာလလူယာ။အဲ့ဒီပြင်နောက်ထပ်ကောင်ကြီးထပ်ပေးတယ်။အဲ့တော့ဘာလဲဆိုတော့ဒီကောင်ကြီးကသိကြီးလေ။ တမန်တ <earth> ော <situación> ်ဆိုဒုတိယ <travail> စာအခန်းကြီး9အငယ်6မှာတင်းဤအမျိုးຫນွယ်နှင့်တင်းဤနိုင်ငံသည်ငါရှေ့မှာအစင်အမြဲတီလိမ့်မည်။တင်းဤယာစပလင်သည်လဲအစင်အမြဲတီလိမ့်မည်ဟုငါကျွန်ဒါဝိတ်အာပြောလောဟုမိန်တော်မူဤ။ဟာလေလုယာ။ဖယက်ကံပြောတယ်။တင်းသည်တဲ့မျိုးຫນွယ်တင်းနိုင်ငံဟာငါရှေ့မှာအစင်မြဲတီလိမ့်မယ်။အမျိုးຫນွယ်ဆိုပါလေ။ဒါဝိတ်ရဲ့နောင်လာနောင်သားတွေဖယက်ရှေ့မှာအစင်မြဲတီလိမ့်မယ်။တကယ်ပဲတီသလား။ ဖရာခတီခွင့်ပေးခဲ့တာဖြစ်တယ်။အစ်မေဆွေတီလာဖရာတက္ကရာလေဘယ်လောက်တီတောင်တီခွင့်ပေးမလဲဆိုလို့ရှင်။ရာဇပလင်ဒီလေအဆင်အမဲတီးမြဲ။ဒါဝိတ်ရရာဇပလင်ကိုဖရာတက္ကရာအဆင်မြဲတီးစေရာဇပလင်ဆိုပါလေရှင်ဘယင်ဖြစ်ခြင်း။ဒါဝိတ်ရမျိုးနယ်ကနေပဲရှင်ဘယင်ဖြစ်တယ်။ဘာလို့လဲဆိုဖရာဒါဝိတ်ကိုပေးရကောင်းကြီးမြင်္ဂလာကြောင့်ဖြစ်တယ်။အဲ့ဒီချိန်မှာဖရာသူ့ကိုကောင်းကြီးပေးတဲ့အတိုင် ဒါဝိမျိုးနွယ်ကနေပဲရှင်ဘီယန်ေပေါ်ထွန်းတယ်။ဒါကြောင့်ယေရှုခရစ်တော်ကလည်းဒါဝိရဲ့မျိုးနွယ်ကနေပဲပေါ်ထွန်းတယ်။လေဝိမျိုးနွယ်ကနေယေရှုမမွေးဒါဝိရဲ့မျိုးနွယ်ကနေပဲယုဒမျိုးနွယ်ကနေပဲယေရှုကမွေးဖွားခဲ့တာဖြစ်တယ်။ဘုရားသခင်ဒါဝိကိုအယံသဘောကြလုံလုံယေရှုကိုတော့မှဒါဝိရဲ့သားတော်လို့အခေါ်ခံတယ်။မမြင်သေးလားဗာဒီမေယခေါ်ဒါဝိရဲ့သားတော်ယေရှုကျွန်တော်ကိုတနာပါလို့ပြောတယ်။ယေရှုလည်းကြည့်ရဲ့ เยชูเซเมโซปาลูเลซาดาวิดကို तू အ යන් ချစ်လို့ดาวဝရဲ့နာမည်နဲ့ तू နဲ့အတူတူပါရတာ तू သဘောကျပါလို့ဆိုดาวဝရဲ့ဖခါကိုအ යන් ချစ်လို့ဖြစ်တယ်ဖခါရဲ့အိမ်တော်ကိုအ යන් ချစ်လို့ဖခါရဲ့မျက်မှောက်တော်အ යන් ချစ်လို့ဖခါကလည်းดาวဝကိုသာဝရကာလာထိတိုက်အောင်ကောင်းချီးပေးတာဖြစ်တယ်ดาวဝရဲ့အမျိုးတွေကနေယေရှုကိုပေါ်ထွန်းစေတယ် ပေသူကိုမှသူမပေးဘူးတဲ့ဂရိတော်ဖြစ်တယ်။မင်းရာဇပလေအစင်အမြဲတည်စီမယ်။အဲ့ဒီအရာမောရှေကိုလည်းဂရိမပေးဘူး၊အာဗြဟံကိုလည်းဂရိမပေးဘူး။ဒါပေမဲ့ဒါဝိဒ်ကိုတော့ဂရိပေးတယ်။ဖိယားဒခင်ဒါဝိဒ်ကိုအယံတပ ෝජ ာမိဆွေတဲ့ဟာဖိယားဒခင်နဲ့ပတ်သက်ပြီးတော့တကယ်နှလုံးသားရှိတယ်ဆိုရင်ဖိယားဒခင်လည်းမိဆွေကိုကောင်းကြီးပြန်ပေးတဲ့အခါမှာသူများနဲ့တူမှာမဟုတ်ဘူး။ personal blessing, national blessing အပြင် generational blessing လေးဒင်းနေတာမျိုးတွေတိုင်အောင်ခံစားရမှာဖြစ်တယ်။အဲ့တော့ဒီနေ့မှာကျွန်မနေနေမြည်ခြင်းနဲ့ဖခင်ရဲ့အိမ်တော်ကိုတည်ဆောက်ဖို့ရဲ့အိမ်တော်ဖခင်ရဲ့မျက်မှောက်တော်တည်ဆောက်ဖို့ရန်အတွက်ဒါဝေးလိုမျိုးစက်ကချင်တဲ့နေလုံးသားကျွန်မတို့ရဲ့အထင်းမှာရှိပြီလား ကျမတို့ဆက်ကြရအောင်ကိုတို့ကျွန်တော်တို့ဒါဝေးလိုမျိုးကိုတို့ရဲ့အိမ်တော့ချစ်တဲ့နှလုံးသားပေးပါညီကြီးမှကျမတို့နေရတဲ့အချိန်မှာခွင့်ရီလေးဒါလေးပဲရတာပါဒါဝေးလိုပဲသူမတေးခင်မှာလူသိတယ်ဘုရားတော်လှုပ်ပေးခွင့်ရတာဟာကျေးဇူးတော်ဖြစ်တယ်ဘုရားသခင်အတွအစီခံခွင့်ရတာဟာကျေးဇူးတော်ဖြစ်တယ်ဒါလေးပဲကျမတို့လှုပ်ပေးခွင့်ရတာပါဘုရားသခင် ဖခင်ကျွန်မတို့မလုံနိုင်တဲ့ကောင်းကြီးတွေများဆိုတော့ကျွန်မတို့ကိုပေးထားတာဖြစ်တယ်။အဲဒီအတွက်ဘုရားဆိုဖခင်ထခင်အတွက်လုပ်ပေးခြင်းနဲ့စိတ်ဆိုတဲ့အရာလေးကျွန်မတို့သွေးရအောင်။အာမင်။ပြင်းပြစွာနဲ့အကောင်းဆုံးနေပေးဆက်ပြီးတော့ဓာဝိတ်လိုပဲအကောင်းဆုံးအဖို့ခါရယ်၊ကောင်းဆုံးအချိန်နေ၊ကောင်းဆုံးခွေးကတ်မှုရယ်၊အကောင်းဆုံးစဉ်စားပေးမှုရယ်၊အကောင်းဆုံးငွေကြီးရယ်၊လူအင်အားရယ် ထည့်သွင်းပြီးတော့လှုပ်ဆောင်ရအောင်လားကျမတို့အားလုံးစက္ကရရအောင်အဖက်ဖျားကခူရထမတို့ရဲ့တတ်တော့စက္ကရကြပါရယ်ခူရရဲ့အိမ်တော်အတွက်ဝန်တာမရှိခဲ့တဲ့အရာများတွတ်တောင်းမှန်ပါရယ်ခူရရဲ့အိမ်တော်ကိုတမိုးထားတဲ့သူတွေဖြစ်စီပါခူရရဲ့အိမ်တော်ဟာအလုံးမတမိုးကြီးပါရယ်ခူရကိုရင်တမိုးထားပါရယ်ခရစ်တိုကူတာအိမ်တော်အတွက်ဆွေးလန်းတဲ့စိတ်ကစားတယ်လို့ပြောခဲ့ပါရယ်ခရစ်တိုဖျား သမီးတို့လေကိုတို့ရဲ့အိမ်တော်ကိုချစ်ပါတယ်ကိုတို့ရဲ့အတင်းတော်ကိုချစ်ပါတယ်ကိုတို့ရဲ့လူတွေနဲ့ဖယားနဲ့တွေ့တဲ့နေရာကိုသမီးတို့လေချစ်ပါတယ်ပါအဲ့ဒီနေရာကိုပြန်လေပြီးတော့တိဆောက်နိုင်တော်သူတွေသမီးတို့ကိုဖြစ်စေပါတကယ် worship movement ကိုကိုကိုကြီး movement ကြီးကိုအစာပြုန်နိုင်တော်သူတွေဖြစ်စေပါ အဲ့လိုဒါဝိတ်လိုပြင်းပြတဲ့စိတ်ဆန္ဒတွေထဲ့ပေးပါအခက်ခဲတွေကိုညီးတွားနေတာမဟုတ်ဘဲကိုရောအတွက်စက်ကက်လိုခက်ခဲတဲ့အကြောင်းကျေးဇူးတော်လိုတိမတ်ပြီးတော့လက်တွေ့လုံးဆောင်နိုင်သူတွေဖြစ်စေပါလူအင်အားစိတ်အင်အားအိုးကိုရောဒါရင်နာမကငွေချေးအင်အားများနဲ့ကိုရောရဲ့အိမ်တို့ကိုတီဆောက်တော့သူများကျွန်တို့တို့ကိုဖြစ်စေပါလော့ကဒေါင်းဖြစ်ပေမဲ့လေကိုရောရဲ့အိမ်တော်ဟာမပိတ်တော့ပါဘူး သမီးတို့ဝဉဉင်းသေးမှအများတီဆောက်နိုင်ဖို့ရန်တော့သမီးတို့ကိုတွန့်တုံမှုပါတဏိုင်လေးဘတ်တီကနေပြီတော့ပါဝင်တတ်ဖို့ရန်တော့သမီးတို့နိုးစော်တော်မူပါဒီကြည်ရှုနေကြညီကွန်မန်မတစ်ယောက်ချင်းစီတိုင်းအထင်းမှကိုတို့ရဲ့မျက်မှောက်တော့ကိုရီးယားအင်ဒိုနဲ့ပတ်သက်ပြီးဝင့်တာများများစွာနေရယူလာပါမိကြောင်သမီးတို့ဆုတောင်းပါလေဖားဖျားငယ်ဒါဝိတ်ရဲ့စိတ်တဘိုးမျိုးကိုသမီးရဲ့အထင်းထဲမှာထည့်ပြီးတော်မူပါအဖား အိုကိုရိုကိုရိုရဲ့အိမ်တော်ကိုသမီးတို့လည်းဆောက်ချင်ပါတယ်။ဒါဝေးဆောက်တယ်လို့ပဲ။သမီးတို့လည်းဆောက်ချင်ပါတယ်။ဂျေဇူရောအဖေဆောက်ခွင့်ပေးတော်မူပါ။ဂျေဇူရောပေါင်းချီမွန်လေယေရှုဖျားနာမ၌ဆုတောင်းကြပါရစေ။အာမင်။မေဆွေမေဆွေဖျားဒခင်အိမ်တော်ကိုဆောက်ပေးခြင်းနဲ့ဆန္နာအတိုင်းဖျားဒခင်မေဆွေကိုဆောက်ရတဲ့အခွင့်ပေးမှဖြစ်တယ်။အရောက်ချင်းစီရင်ဖျားဒခင်ကောင်းချီးပေးပါစေ။